ဒီနှုတ်ကပတော့ကျမကိုဘုရားခင်ပြောတဲ့ခါမှာကျမကိုကျမအဲ့လိုအရင်ကမမြင်ဘူးငါ။ဩပုံမှန်ပဲပေါ့နော်။တာမန်မင်းကလေးပဲ။တာမန်အမှုတော်ဆောင်ပဲလို့ကျမမြင်ခဲ့တယ်။ဒါပေမဲ့ဘုရားခင်ကပြောတယ်အဲ့ရနင်းကတာမန်လူမဟုတ်ဘူး။နင်းကအားကြီးရဲ့လူမျိုးဖြစ်တယ်။ဟာလေလုယာအာမင်။မိတ်ဆွေကျမပြောပြပါစေလောကလူတွေတင့်ကိုမြင်တဲ့အခါမှာဘလို့ပုံစံနဲ့မြင်လေမြင်ထားရှိလဲဆိုရင်ဩပတ်ဆက်ရှိရဲ့လူကအားကြီးရဲ့လို့မြင်နိုင်တယ်လောကလူတွေကဘလို့မြင်မလဲဆိုအခွင့်အာဏာရှိရဲ့သူတွေနော်ပြောမယ်ဆိုရင်တကယ်တိုင်းမှုတွေတမဒါတွေအဲ့လိုလူကပဲအားကြီးရဲ့လို့တင်မြင်ကောင်းမြင်လိမ့်မယ်ယင်းနဲ့နောက်တလူမျိုးကပါလဲဆိုရင်နော်ဂုံတွေပကသနာတွေပညာရေးတစုံတစ်ခုမှထူးချွန်တဲ့သူကပဲအားကြီးရဲ့လို့လူတွေကမြင်ကောင်းမြင်လိမ့်မယ်တရားတော့လောကရဲ့အမြင်ဖြစ်ပါတယ်ဖယားတော့ယင်းနဲ့လောကကမြင်တယ်လို့မမြင်ဘူးဖယားကတူတာသမီးတွေကိုအားကြီးလို့မြင်တာဖြစ်တယ်ဟာလေလုယာအာမင်ယင်းနဲ့ဖယားတခင်ကမြင်တဲ့အခါမှာလေယင်းနဲ့လောကလူတွေမြင်တဲ့ပုံစံနဲ့မမြင်ဘူးဖယားတခင်ကယင်းနဲ့မိတ်ဆွေတင့်ကိုမြင်တဲ့အခါမှာအားကြီးလို့ဖြစ်မြင်တာဖြစ်တယ်အာမင်ဖယားကတင့်ရဲ့အလားအလာကိုမြင်လို့တင့်ကိုအားကြီးလို့မြင်တာဖြစ်တယ်ဟာလေလုယာအာမင်အနာကမှာတင့်ဘဒူဖြစ်လာမလဲဆိုတော့ဖယားကကြိုမြင်ပြီးမှတင့်ကိုအားကြီးလို့ပြောတာဖြစ်တယ်Hallelujah. Amen. ကျမ်းစာထဲမှာဖခင်ခင်ပြောတဲ့ကျမ်းစာတစ်ပိုက်ကိုကျမတို့သူတို့ကဖတ်ကြည့်အောင်။ဇာလခန်းကြီးတရ9အငယ်24တွေ့ရင်ကျမတို့သူတို့ကဖတ်ကြည့်အောင်။ဖခင်ခင်ဒီမိမိလူတို့ကိုအလိုများပြားစေ၍ယံသူတို့ထက်အားကြီးစေတော်မူ၏တဲ့ Hallelujah. Amen. နောက်တစ်ခါတော့ကြည့်ဖခင်ခင်ဒီယံသူတို့ထက်အားကြီးစေတော်မူ၏ဘယ်ကိုကိုပြောကြောင်းငါကယံသူတွေထက်အားကြီးတော်လူမျိုးဖြစ်တယ်ကိုကိုကိုအဲ့လိုမြင်ပြီလားအာမြင်ဖို့လိုတယ်တချို့ကခရီးသွားပြန်လာနည်းနည်းပန်းနေတယ်နော်တိတ်အားမကြီးနိုင်တယ်ဟုတ်လားမိတ်ဆွေအားမပြစေဖရာတစ်ခါတင့်ကိုယံသူတွေထက်အားကြီးစေတာဖြစ်တယ်ကျမတို့ဘဝမှာနေ့စဉ်တိုက်ရတဲ့ယံသူတွေရှိတယ်ဟုတ်လားကျမတို့မှာနေ့တိုင်းမှာကျမတို့တိုက်ရတဲ့ယန္တူရှိတယ်ဥမာတည့်ရဲ့ဇာတိယန္တူဖြစ်ကောင်းဖြစ်နိုင်တယ်တည့်ရဲ့ငွေကြေးယန္တူဖြစ်ကောင်းဖြစ်နိုင်တယ်တည့်ရဲ့အနာကတ်တွတင်တိုက်ရတဲ့ယန္တူဖြစ်ကောင်းဖြစ်နိုင်တယ်ဟုတ်လားတည့်နေ့စဉ်တတာမှာတည့်ရဲ့အတွေးခေါ်တွေကိုတင်တိုက်ရတဲ့ယန္တူဖြစ်နိုင်တယ်ဘေးယန္တူပဲလာလာရစ်တင်ဟာယန္တူတဲ့အာချီတဲ့သူဖြစ်တယ်ဟာလေလုယာကိုပြောငါယန္တူတဲ့အာချီတဲ့သူဖြစ်တယ်ဟာလေလုယာအာမင်တချို့လူရထင်မှာဟာအားကြီးရဆိုတော့ဆရာဒေးဗစ်ကင်းလို့မှာအာနော်ခန္ဓာကိုယ်တောက်လောက်နေဆိုအားကြီးတယ်မှန်ပါတယ်ဖစ်စကယ်ဘိုင်းတောက်ဖို့လည်းလိုအပ်ပါလေဟုတ်လားမိတ်ဆွေအားကြီးတယ်ဆိုတော့ဖယားတခင်ကစပရစ်ချမှာအားကြီးစေချင်တာဖြစ်တယ်ဟာလေလုယာအာမင်ဝိညာဉ်ရမှာအားကြီးတဲ့သူဟာယနေ့သင်ဟာယနေ့အားကြီးတဲ့သူဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်မိတ်ဆွေဖယားတခင်ကကျမတို့ကိုမြင်တဲ့အတိုင်းကျမတို့မြင်ဖို့လိုအပ်တယ်ယနေ့ဘေးရလူကြည့်ပြဖယားတင့်ကိုမြင်တယ်မြင်ဖို့လိုတယ်Hallelujah. Shakaraba serere. Hallelujah. Thank you Jesus. Amen. Amen. Chima di ma shi ye ni ko ma ma pya pya ba se. Yini a ji ye lo pyo de kha ma chan sa de ma bdu a chang ko chuma lo twe ya le soe. Jin ni chuma lo chan sa tu tu ga chuma lo phat ji ya. Tia tu ji mat sa khan ji 6 ko chuma lo tu tu ga le la ya. Di ni ma. Hallelujah. Hallelujah. Thank you Jesus. Okay, twe bi la.တရားတူကြီးမဆာခန်းကြီး6အငယ်တစ်ကနေ3ထိကျမတို့သူတို့ကဖတ်ကြည့်အောင်လေးပေါ့နော်ကျမတို့အဲဒီသူတို့ကဖတ်ကြည့်အောင်တင်းနဲ့3တဖန်3အစ်ထရလာမျိုးသားတို့ဒီထာဝရဘုရားရှိတော်ဒုစရိုက်ကိုပြုတော်ကြောင်းသူတို့ကိုမိမ့်မြတ်မိတဲ့အမျိုးသားဒီအစ်ထရလာအမျိုးကိုနာ၍ညင်စေတော်ကြောင်းအစ်ထရလာအမျိုးသားတို့ဒီတောင်ရိုး၌ခံကံတော်ဥမြင်မြင်များတွင်ဧထွေလာအမျိုးသားဒီလဲလုတ်ပြီးမှမိတံပီသားနဲ့အာမလက်ပီသားအစရှိတော့အရှိပီသားတို့ဒီခြီလာရဲ့တတ်ချတဖြစ်ဂါဇမျိုးတန်အောင်မြေအသီးအနှံတို့ကိုတုတ်တင်ဖယ်ရှင်းလဲစားစရာကိုခြံ၍မထားတိုးနွားမင်းကိုလည်းခြံ၍မထားအဘေကြောင့်နုမူကသူတို့ဒီတရိတ်ဆန်များတဲများပါလဲကြိုင်းကောင်များပြတကယ်လို့သူတို့ဒီကလောအုပ်တို့ဒီမရေတွက်နဲ့အောင်များပြတဖြစ်ဧထွေလာကိုဖျက်ဆီးလဲလာကြ၏ဧထွေလာအမျိုးသားတို့ဒီမိတဲ့အမျိုးသားတို့ကြောင့်အလွန်ဆင်းရဲကြ၏တော်ကိုအိုကြ၏ထိုတို့ prophet တယောက်တောင်
ဣတရလအမျိုးဤဖျားတခင်သာဝရဖျားမိန်တော်မူဒီကကျွန်ခံရာဧကတုပီမသင်တို့ကိုငါနှုတ်ဆောင်ပြီးဧကတုပီသားလက်၌ညင်းစဲတော်သူအပေါင်းတို့လက်မှ၎င်းသင်တို့ကိုနှုတ်ဆက်၍သူတို့ကိုသင်တို့ရှေ့မှနင်းထုတ်တဖြစ်သူတို့ပီကိုပေးတော်မူ၏โอเคยาเปจมาสับปีมาเอามาผัดเสียชินเนี่ยไอ้เนี่ยก็สนิทมาจมารสติกะนี่จมารผัดอย่าง7 7 7 2ก็จมารสับปีผัดเสียชินนะตะพันทาวระพยาอีก้องกินตะมันดีลาอยู่ออพระยัวมาอภยาสาอมโยตาโยชะป่ายดอตะเป็ดปินออนไนถ่ายเลยอีโยชะตากี้ดองดีมิมิสบ้าโกมีแต่หลูโดมะต่วยเสียชินงาสบ้าโกเนแลนี่ထာဝရဖျားကြီးကောင်းကင်တမန်ကိုထင်ရှား၍ခွန်အားကြီးတော်အချင်းတူရဲ့ထာဝရဖျားဒီတင်တဲ့အတူရှိတော်မူသည်ဆိုလေဂီတောင်ကအိုးတခင်ထာဝရဖျားဒီကျွန်ုပ်တို့နဲ့အတူရှိတော်မူသည်မှန်လေအဘေเจ้าဤအမှုကြီးရောက်ရပါသည်ထာဝရဖျားဒီငါတို့ကိုအဲကတုပီမှာနှုတ်ဆောင်တော်မူသည်မဟုတ်လောဟုကျွန်ုပ်တို့အပါများပြောသည့်အတိုင်းပြောတော်မူတော်အံ့ဖွယ်တော်အမှုရှိသည်များတို့အဘေမှာရှိပါသည်ဟုတောင်းကျွန်ုပ်တို့ကိုဆွ၍မိတန်လူတို့လက်တို့အတော်မူပါပြီတကားဟုဆိုလေတော့ထာဝရဘုရားဒီသူ့ကိုကြည်ရှု၍ယခုတင်ရတော့တကောကိုအမိပြုလဲတွားတော့တင်ဒီဣဒရလအမျိုးကိုမိတန်လူတို့လက်မှကယ်နှုတ်လိုက်ပြီတင့်ကိုငါစေခိုင်းဒီမဟုတ်တော့ဟုမိန်တော်မူ၏ဟာလေလုယာအာမင်ဒီနေရာမှာเนาะကျွန်မเนาะဂီတောင်အကြောင်းကိုဒီနေ့အတင်းငယ်ကျွန်မဝင်ငါချင်တာဖြစ်တယ်ဒီနေရာမှာဂီတောင်ဆိုတဲ့လူကပြောမယ်ဆိုရင်ငကြောက်ဖြစ်တယ်ဟုတ်လားဟုတ်လားတကယ်တမ်းပြောမယ်ဆိုရင်အဲ့ဒီခေတ်ဣတရတိုင်းပြည်မှာเนาะဣတရလူမျိုးနှစ်ပေါင်း40เนาะငြိမ်သက်ခြင်းနဲ့နေရတဲ့ကာလဖြစ်တာအပေါ်မှာเนาะစာရေးဒီ chapter 6မှာဖြစ်ခင် chapter 5မှာဆိုရင်အားလုံးကငြိမ်သက်ပြီးမှနေနေရတဲ့ကာလဖြစ်တယ်နှစ်ပေါင်း40အေးစစနေရတဲ့ကာလဖြစ်တယ်ဖယားခင်ဂျေစုပြုတဲ့ကာလဖြစ်တယ်ဒါပေမဲ့အဲ့လိုမျိုးဂျေစုပြုနေတဲ့ခါမှာလူတွေကလေဖယားကိုမေ့သွားကြတယ်အစင်ပြေတဲ့ခါမှာလူတွေကဖယားကိုမေ့သွားကြတယ်အလုံးရှိတယ်နော်အလောက်ရှိတယ်ပစံဝင်ငွေတွေကောင်းလာတယ်နော်တသေးတွေနဲ့အစင်ပြေတယ်ဘေးမှာရှိရလို့နဲ့အစင်ပြေတယ်ဆိုရင်ဖျားเจ้าမလာတော့ဒီထဲမှာမပေါင်းဟာလေလုယာအာမင်ဒုက္ခရောက်တဲ့ချိန်တော့ဖျားစီပြေးလာကြတာမကောင်းလားကောင်းပါတယ်အစင်ပြေလဲလာဖို့လိုတယ်တချို့အစင်ပြေတဲ့ခါမှာတော့ဖျားကိုမေ့သွားကြတယ်စေဖို့ဘို့လဲမေ့ဖက်သေးဖို့မေ့သွားတယ်ဖျားเจ้าလာဖို့လဲမေ့သွားတယ်ဟုတ်လားဟုံးစဲတက်ဖို့လဲကိုနဲ့မဆိုင်တယ်လို့ပဲဒီလိုမျိုးမေ့တယ်ဆိုရင်ပြဿနာရှိတယ်ယုံကြည်သူတွေအဖေပြစေဖယားကိုမေ့တဲ့အရာကကဘာပေါ်မှာအကြီးမားဆုံးအဖြစ်ဖြစ်တယ်ဒီညမှာဣသရလူမျိုးတွေနှစ်ပေါင်း40အရင်အစဉ်ပြေတဲ့ခါဖယားကိုမေ့သွားကြတယ်ဖယားအကြောင်းလာဖို့လဲမေ့သွားကြတယ်စိတ်မပါလာတော့စူတောင်းဖို့ဆိုလဲကိုနဲ့မဆိုင်တယ်လို့ပဲအစာရှောင်နေချင်းဆိုပို့ဆိုဝေးသွားပြီဟုတ်လားပြောလိုက်တယ်ပဲပြောတယ်ဆိုဟုတ်လားဖယားကိုမေ့သွားကြတဲ့ကာလတစ်ခုရောက်လာတယ်အဲ့လိုဖယားကိုမေ့သွားတယ်ဖယားနဲ့ပတ်သက်ပြီးမှလောင်ကျွမ်းတဲ့အရာတွေဖယားနဲ့ပတ်သက်ပြီးဆိုင်အားထတ်တမှုတွေဖယားနဲ့ပတ်သက်ပြီးယူသွတ်မှုတွေမရှိတော့တဲ့အခါမှာဘာပြဿနာကြုံလာဆိုဖယားကမေ့တဲ့လူမျိုးလက်ကိုအပ်လိုက်တာဖြစ်တယ်အဲ့ဒီအခါမှာလေဣတရလူမျိုးတွေကဘာပြောလဲသီးလားငါတို့ဒုက္ခရောက်နေပြီငါတို့ဖယားဘယ်မှာလဲဒုက္ခရောက်တဲ့အချိန်မှာဖယားကိုစောက်ဝလာကြတယ်တခါခါကြိုင်လေလူတွေကလေပြက်တနာကြုံလိုက်စာရံပဲပြက်ပြောချင်တယ်တကယ်တော့ပြက်တနာကစာရံပြက်မဟုတ်ဘူးကျမတို့ဖယောင်းမင်းနေတာနားလည်လားမသိဘူးနော်တခါခါဟိုပြက်တနာကြုံဒီပြက်တနာကြုံကျမတို့လှုပ်ဆောင်တဲ့အရာတွေအားလုံးအစင်မပြေလာတဲ့အခါမှာကျမတို့ဒီစာရံငါတို့နောက်ရှက်နေတယ်ဒီမျိုးသမီးပေါ့ငါ့ကိုဒုက္ခပေးပေးနေတာဒီကောင်လေးပေါ့ငါ့ကိုဒုက္ခပေးပေးနေတာကျမတို့ပြက်တနာရှာနေကြတယ်လက်ညှိုးတွေလူတိုင်းကိုပတ်ထိုးနေကြတယ်တကယ်တော့ပြဿနာရင်းမြစ်ကကိုကိုယ်တိုင်ဖြစ်နေတယ်ဣတရလူမျိုးတွေလည်းမိတဲ့လက်ထဲကိုဖျားခင်ဘာကြောင့်အပ်လဲဆိုဣတရလူမျိုးတွေဖျားကိုမေ့လို့ဖြစ်တယ်ဖျားကိုမေ့သွားတဲ့အခါမှာဖျားကိုမဆာငတ်တော့တဲ့အခါမှာဖျားနဲ့ပတ်သက်ပြီးမှမတောက်လောင်မယူတော်တော်ဖျားနဲ့ပတ်သက်ပြီးဘာသာရေးပုံစံနဲ့သွားတဲ့အခါမှာဖျားကမိတဲ့လူတွေလက်ထဲအပ်လိုက်တာဖြစ်တယ်ဒါကြောင့်မဒီမှာရှင့်ညီကိုမောင်နှမအားပေးပါစေကျမတို့ဖျားကိုမေ့လို့မရအောင်ဟာလေလုယာမေဖျားနဲ့ဆိုင်တဲ့အရာမှာကျမတို့က seriously ထားဖို့လိုအပ်တယ်ဖယားနဲ့ဆိုင်တဲ့အရာမှာကျမတို့ကသင်ချက်ဖို့လိုအပ်တယ်။စီကံထားဖို့လိုအပ်တယ်။ဟာလေလုယာအာမင်။ဖယားကိုမေ့တဲ့အခါမှာကျမတို့ကမိတဲ့လူတွေအောက်မှာအလုံးလုံးရတော့တာဖြစ်တယ်။
ဒီနေရာမှာခွန်နဲ့နဲ့လုံးလုံးကျွန်နေနဲ့လုံးလုံးရတယ်ပြောမယ်ဆိုရင်အစ်ဒရာလူမျိုးတွေကဘလောက်တီးတောင်မှဒုက္ခရောက်လဲဆိုသူတို့ဘလောက်ပဲစူးစမ်းစူးစမ်းလုံးလုံးဘလောက်ပဲသူတို့စားပွက်ရင်အတွက်ဘလောက်ပဲစူးစမ်းရှာစုပါစေရှာတဲ့အချိန်မှာသကုံရှာထွက်အောင်ရှာရတယ်တုံးတဲ့ခါမှာမရှိဘူးမလုံလောက်ဘူးပါတောင်မလို့အဲ့လိုမျိုးတွေကြုံနေလေမိတန်တရယနေ့စပားပေါ်ချင်းရောက်လာပြီနော်ပြောမယ်ဆိုရင်နော်အသီးနှံနေပွင့်တဲ့ကာလရောက်လာပြီရိတ်တန်းရကာလရောက်လာပြီဆိုရင်မိတန်လူတွေအားလုံးကလာပြီးတိမ်သွားတော့တာဖြစ်တယ်အားလုံးကလာယူသွားတယ်တင်ပေါ်မှာလည်းလို့ကြုံနေရလာတော့ကျွန်မမသိဘူးရှာတယ်ရှာတယ်မလေးရှားမှာရှာတာလဲတင်တော့ရှာတာတင်ပဲရှိတယ်မတိုးတက်တာလဲကိုပဲကိုလက်ထဲမှာမချိတ်ကတ်ထဲမှာမကြံတာလဲကိုပဲပတ်စံနေမလုံလောက်တာလဲကိုပဲမေးဆွေးရပါလေယနေ့ခိုးချင်းခံရတာလူယူချင်းခံရတာဘာကြောင့်လဲယနေ့ဖယားကိုမေးကြလို့ဖြစ်တယ်ဖယားကိုမေးတဲ့အခါမှာမေးဆွေးတင်ဘလောက်ပဲရှာရှာတင်ရှာတဲ့ရဓမြတိုက်သွားလိုက်တင်ရှာတဲ့ရစေဝဝါခနဲ့ကုံသွားလိုက်ကျွန်မအမြဲတမ်းပြောပါတယ်စေဖို့တဲ့ဝါခပေးပို့ပေးရတယ်ဟုတ်လားနော်မေးဆိုတော့ပြောချင်တာတင်ရှာတဲ့ရတင်ကျိုးစားတဲ့ရတွေအားလုံးကတဲတဲ့ရည်သွန်ဖြစ်ဖြစ်နေတယ်ဒါဆိုရင်တော့ကိုကိုပြန်တိရမယ့်ရာကသင်ကိုယ်တိုင်ဖယားနဲ့မှန်ကန်ဖို့လိုပြီ။ဟာလေလုယာအမေ။ယနေ့ဖယားနဲ့သင်မမှန်ကန်တော့သင်တရာထဲမှာသင်ရှာတဲ့အရာအလုံးကယနေ့အလကားပဲဖြစ်ဖြစ်ကုန်နိုင်မယ်။ကျိုးစားတဲ့အရာအလုံးကအချင်းကြီးပဲစားတဲ့ခိုးချင်းခံရတယ်။အစ်ဒရယ်လူမျိုးတွေလည်းနှစ်ပေါင်းများစွာကျိုးစားပြီးလှုပ်ဆောင်တယ်။နေပူထဲမှာသူတို့စပားတွေစားရတယ်။နေပူထဲမှာဂျုံတွေသူတို့စားရတယ်။နေပူထဲမှာမွေးမြူရေးတွေစိုက်ပျိုးရေးတွေအတကုံလှုပ်ရတယ်။မနှက်ကနဲ့ညာထိအလုပ်လုပ်ရတယ်။ကျမတို့နဲ့မတူနေဘူးလားတခါကြကြိုင်းတူနေနော်မနှက်ကနေညတိအဲ့ရေးတောင်မှမဝဘဲနဲ့ကြိုးစားလောက်ကင်ပေမဲ့လေဘတော်မှလုံလောက်တယ်ဆိုတာမရှိဘူးပိုရှန်တယ်ဆိုတာမရှိဘူးခက်ခဲမှုတွေကသူ့ဘဝမှာပြည့်နေနေတယ်ဘာကြောင့်အဲ့လိုမျိုးဖြစ်နေလဲဖယားခင်ကိုမေးလို့ဖြစ်တယ်ဖယားကိုကိုးစားမရမရဖယားကိုပထမနေရာထားမဲ့အစားဒီနေ့ဖယားကိုမေးသွားကြတယ်ဖယားနဲ့ပတ်သက်ပြီးမှတန်ဖိုးမထားတော့ဖယားနဲ့ပတ်သက်ပြီးမှအလေးနဲ့မထားတဲ့ကောင်ဖယားတကမီဒီယံလူလက်လက်ထဲကိုအားလိုက်တာဖြစ်တယ်ဒါကြောင့်ဒီမှာရှင့်ညကိုမှမအားပေးပါစေ။ယနေ့ကျွန်တော်ဖျားအောင်မေးလို့မရအောင်။ဟာလေလုယာ။အာမင်။အာမင်။ယနေ့ယန်တူတွေအားလုံးကလာလာတိမ့်သွားတယ်ဆိုတာယနေ့တင့်ဘွားမှာလည်းတင်ကျိုးစားရှာတဲ့ຢာတွေအားလုံးယန်တို့တိမ့်သွားတယ်ဆိုရင်တတိထားပါ။ကိုကိုပြန်ဆန်းစစ်ပါ။တင်ဖျားကိုမေးနေပြီ။ဖျားနဲ့ဆိုင်တဲ့ຢာမှာတင်အလေးနဲ့မထားတော့လို့ဖြစ်တယ်။ဒါကြောင့်ဖျားနဲ့တင်ပြန်မှန်ကန်ဖို့လိုအပ်တာဖြစ်တယ်။ကိတောင်ရဲ့နာမည်ကအရင်စိတ်ဝင်စားစရာကောင်းတယ်။ကိတောင်ကပြောမယ်ဆိုရင်ငကြောက်လို့ကျမတို့ပြောတတ်ကြတယ်။ဘာဖြစ်လဲဆိုသူခိုးပြီးမှတော့စပားနေနေလို့ဖြစ်တယ်။ဟုတ်တယ်နော်။ဒါပေမဲ့လေကိတောင်ရဲ့နာမည်ကကျမတို့ဟေဘဲလို့ဆိုဘယ်လိုမျိုးပြောပြထားလဲဆိုဟေဘဲလို့ဆိုဂရိတောင်နာမည်ကို Feller လို့အဓိပ္ပာယ်ရတယ်။ပြီးတော့နော် Hever ဆိုပြီးမှလည်းအဓိပ္ပာယ်ရေးထားတာဖြစ်တယ်။ပြောမယ်ဆိုအင်္ဂလိပ်လို့ကြတော့နော်ဒါကတော့ Greek လို့သူကရေးထားတဲ့နေရာဖြစ်တယ်။ဒါပေမဲ့အင်္ဂလိပ်လို့ဆိုရင် Great Warrior ဖြစ်တယ်။စစ်သူကြီးဖြစ်တယ်။ဒါကြောင့်မဖျားတခင်ကကိတောင်ကိုယနေ့မီလန်လူတွေလက်ထက်နဲ့အစ်သူရလူမျိုးကိုပြန်ပြီးမှဆွဲခေါ်ဖို့ရတဲ့ရွေးနှုတ်ဖို့ရတဲ့ဖယားကဂီတောင်ကိုရွေးခဲ့တာဖြစ်တယ်။ဂီတောင်ကိုလူတွေကအပြင်မှာမြင်တဲ့အခါမှာငကြောက်လို့မြင်နိုင်တယ်။ဘာမှလားလားမရှိဘူးလို့မြင်နိုင်တယ်။ဘာမှမဟုတ်ဘူးတက်တက်လေးခြာသိမ့်လေးလို့ပဲမြင်ကောင်းမြင်နိုင်တယ်။ဒါပေမဲ့လေဖယားကယနေ့အပြင်မိုင်းကိုကြည့်တယ်ဖယားမဟုတ်ဘူး။ဖယားကယနေ့အနာကမှာသင်ဖြစ်လာမဲ့သူကိုဖယားမြင်တာဖြစ်တယ်။ဟာလေလုယာဒါကြောင့်ကိတောင်နာမည် Great Warrior သူရဲကောင်းဖြစ်တယ်သူရဲကောင်းဖြစ်တယ်ပြောမယ်ဆိုရင်အားကြီးတဲ့သူဖြစ်တယ်သူကတာမန်လူမဟုတ်ဝိညာဉ်ရမှာအားကြီးတဲ့သူဖြစ်တယ် Spiritual powerful ဖြစ်နေတဲ့သူဖြစ်တယ် Fire ဖြစ်နေတဲ့သူဖြစ်တယ်အမြဲတမ်းသူကလို့ထနေတဲ့သူဖြစ်တယ်တက်ချွားနေတဲ့သူဖြစ်တယ်တင့်ကိုလည်းဖျားလို့ဖြစ်စေခြင်းနဲ့ဟာလေလုယာဟာအပြင်မှာကြည့်နော်ဆရာလီဂျုံကတည်တည်လေးပဲနော်အရရှိရှိနဲ့လေနော်အတန်ကိုနားထောင်လိုက်ကောင်းကင်နမလေးဆင်းလာတယ်တချင်းလို့ဆိုလိုက်တဲ့ဝေါ်လုံးဝ break through hallelujah ကျမတို့တိတယ်မလားမျက်မှောက်တော့ဘလောက်ခံစားရလဲဆိုဖယားဘလောက် powerful ဖြစ်နေလဲဆိုတာလူကိုကြည့်တော့တတိလေးတော့ဘာမှမနိုင်မလုပ်နိုင်ထင်နေတာအတန်ကိုကြားရနေကြောက်နေရတာဟုတ်လားဟုတ်တယ်ပြောချင်တဲ့သဘောကပါလေဒီနေ့ပတ်ဝန်းကျင်မှာရှိတဲ့သူတွေကလည်းခီတောင်ကိုဘာမှမဟုတ်ဘူးလို့မြင်နေကြတာဒါပေမဲ့ဖယားတခင်ကခီတောင်ရဲ့ဖြစ်ချင်းအမှန်ဒီနေ့အနာဂတ်မှာဖြစ်လာမယ့်အရာကိုကြိုးပြင်ပြီးမှဖယားတခင်ခီတောင်ကိုရွေးခဲ့တာဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်ဖယားတခင်သူ့လူမျိုးတွေကယ်တင်ဖို့ရတဲ့ဖယားတခင်ကဒီမှာရှေ့လူတွေဖယားရွေးချင်တယ်အဲ့တဲမှာတော့သင်ဟာယနေ့စစ်တူရဲ့ဖြစ်ဖို့လိုအပ်တယ် Great Warrior ဖြစ်ဖို့လိုအပ်တယ်
great warrior ဆိုတာကကြီးမားတဲ့သူရဲ့ကောင်ဖြစ်တယ် warrior ဆိုတာစစ်တိုက်တဲ့သူဖြစ်တယ် hallelujah amen ဒီနေ့ဘုရားခင်ကယနေ့ပြောမယ်ဆိုဝိညာဉ်ကြီးရမှာတိုက်ပွဲဝင်တဲ့သူဘုရားအမြဲတမ်းယူရတယ်စုမတောင်းတဲ့လူဘုရားယူဖို့မစဉ်းစားနဲ့စုမတောင်းတဲ့တော့ဘေးနားမှာယင်ကောင်တော်မှဖြတ်မရှောင်းတားစရင်လည်းမရနေလို့ပြောချင်တဲ့ဘောကပါလေသင်ကတောက်လောင်နေဖို့လိုအပ်တယ် hallelujah amen ကိတောင်ရဲ့အတ္တတဲမှာပြောမယ်ဆို great warrior သူ့ရဲ့နာမည်ကိုကပြောမယ်ဆိုရင်သူရဲကောင်ဖြစ်တယ်ဖခင်ကငါယနေ့သင်ကိုအဲ့လိုမျိုး marking လုပ်ထားပြီးသားဖြစ်တယ် hallelujah amen ဆရာကြီးပဲဆို fire ဖြစ်တယ် hallelujah တချွားနေရသူဖြစ်တယ်အာတချွားနေတာမတော်ကြတော့မတည်တော့ hallelujah နောက်တစ်ခုပြောမယ်ဆိုရင်နောက်တစ်ခုကြည့်တော့ရဲ့နံပါတ်ကိုဒီနေရာမှာနောက်တစ်ခုပြောထားသေးတယ်ဟေပြဲလိုပဲနောက် meaning တစ်ခုပါလဲဆို great destroyer ပြောမယ်ဆိုရင်ပြောမယ်ဆိုဖြက်စီးသူရဲကောင်းကြီးဖြက်စီးသူရဲကောင်းကြီးပြောကြအောင်ဖြက်စီးသူရဲကောင်းကြီးအဲ့လိုပြောတဲ့အခါမှာတော့ကောင်းတဲ့ຢာကိုဖြက်စီးတာတော့မဟုတ်ရဲတဲ့ကြည့်တော့ကမချာခင်မှာမိတဲ့လူမျိုးတွေကိုဖြက်စီးတော့မှာဖြစ်တယ်ရန်သူတွေကိုဖြက်စီးတော့မှာဖြစ်တယ်ပြောမယ်ဆိုရင် destroyer ဖြစ်တယ်ဖျက်ဆီးတဲ့သူဖြစ်တယ်ခေတော်ကသူ့ရဲ့ဝိညာဉ်ရေးရယနေ့သူ့ရဲ့သဘောတဘာဝကိုကသူကဖျက်ဆီးတဲ့သူဖြစ်တယ်စာရန်ကိုဖျက်ဆီးရလို့အသင်နဲ့ကျမတို့ဖြစ်ဖို့ဘုရားလိုရှိတယ် hallelujah hallelujah amen ယနေ့မိတ်ဆွေယနေ့ကျမတို့ဟာယနေ့တာမန်သူရဲ့ကောင်းမဟုတ်ဖျက်ဆီးတဲ့သူရဲ့ကောင်းဖြစ်ဖို့လိုအပ်တယ်မောင်မိုက်တွေကိုကျမတို့ကဖျက်ဆီးဖို့ဘုရားလိုရှိတယ်မောင်မိုက်တွေကိုကျမတို့ကလင်းလင်းဖို့ဘုရားလိုရှိတယ်ဒါကြောင့်ခီတောင်ရဲ့နာမည်ကပဲ great destroyer ဖြစ်တယ်။ကြီးမားတဲ့ရာကိုဖျက်ဆီးတဲ့သူဖြစ်တယ်။ယနေ့ဖျက်ဆီးသူရဲ့ကောင်းကြီးဖြစ်တယ်။ဘုရားလိုပြမင်းအထက်ဖျက်ဆီးသူရဲ့ကောင်းကြီးဖြစ်တယ်။ hallelujah hallelujah အဲ့လိုပြောတဲ့အခါမှာကောင်းတဲ့ရာကိုဖျက်ဆီးဖို့ပြောနေရမို့စာတမန်ရဲ့လောက်ရတဲ့ကိုဖျက်ဆီးတဲ့သူဖြစ်တယ်။ hallelujah ကျမဖျက်ဆီးရတာသဘောကျတယ်။ amen ကောရှင်းထုတ်ပြလိုက်ဖို့လိုတယ်မကြခင်မှာမကြခင်မှာဂီတောင်ဘာလို့တော့မယ်ဆိုပြောပြမယ်ဘာလားဖရာရုပ်ထုတွေအားလုံးဖျက်ဆီးတော့မှာတူက Come on are you ready are you ready မကြခင်မှာဂီတောင်ကဘာလားရုပ်ထုတွေအားလုံးကိုသူကဖျက်ဆီးတော့မှာဒါကြောင့်သူ great destroyer လို့ပြောတာဖြစ်တယ် hallelujah ဖျက်ဆီးသူရဲ့ကောင်ဖြစ်တယ်ဝိညာဉ်နဲ့ပဲမှာအားလုံးကိုဖျက်ဆီးတော့မှာတူကဖယားကိုပဲသူ့ဘဝမှာဦးစားပေးတော့မှာဖြစ်တယ်။ကျမကဂီတောင်ဆိုရင်နာမည်ကိုကြားခဲ့ချက်တိုင်းနေထားနေတယ်။သူကဘာဖြစ်လို့လဲ။ယနေ့ great destroyer ဖြစ်နေလို့ဖြစ်တယ်။ကြီးမားတဲ့ဖြက်စီးသူရဲ့ကောင်းကြီးဖြစ်နေလို့ဖြစ်တယ်။ hallelujah hallelujah shakaraba serede hallelujah မိတ်ဆွေဖယားကလည်းတင့်ကိုရာသူတွေကိုဖြက်စီးဖို့ဘုရားလိုရှိတယ်။ကျမတို့ကကြောက်နေရမယ့်သူမဟုတ်။ယနေ့ရန်သူကိုကျမဖြက်စီးရမှာဖြစ်တယ်။အစိမ့်စိမ့်မုံမဖြောင်းဖြက်စီးရမှာ။Hallelujah. Hallelujah. Amen. ဒီနေရာမှာကျွန်မအနေငယ်ပြောပြချင်တယ်။ဖခင်ကဘာကြောင့်ဂီတောင်ကိုရွေးတာလဲ။လူဖခင်ကလည်းလူတွေကိုရွေးတဲ့အခါမှာလေရည်ရွယ်ချက်ရှိရှိရွေးတယ်။ဖခင်ကကြည့်ပြီးဟောဟိုတယောက်အမှုတော်ဆောင်မဟုတ်ဘူး။ဖခင်ကရွေးတဲ့အခါမှာလေတတိချာချာရွေးတာ။တတိချာချာရွေးတာ။ဖခင်ကလည်းဟာသူ့ရုပ်ကြည့်မှတစ်ခါလေးရွေးလိုက်တာမဟုတ်ဘူး။ဖခင်ရွေးတဲ့အခါမှာလေတီတီကြကြဖះမှာရည်ရွယ်ချက်ရှိတယ်အမှုတော်ဆောင်တော်မှာကျမတို့ခေါင်းဆောင်ဆက်ဆက်မတွေတော်မှာလူတယောက်ကိုအမှုတော်ထဲမှာတွင်းတော့မယ်နေရာပေးတော့မယ်ဆိုတေချာရွေးတာအတတမင်္ဂလာအမြဲတက်ချွာလာဖះเจ้าတော့လာပြီးစုတောင်းတာလာလာစေဘောတော့တစရှိတာဟိုစေပုံမှန်တက်လာနာခမောပြည့်ရှိလာဟုတ်လားတိတိကြကြရှိလားအကောင်လုံးစီစပီရွေးတာဖယားလူတွေတာမန်လူတွေတောင်မှယနေ့အင်တာဗျူးပြီးမှတင်ဟာအလုပ်ဝင်ခွင့်ရတယ်ဆိုဖယားနိုင်ငံတော်မှာဖယားတကင်ပို့ဆက်တယ်ကွာတင်ကြိုက်ကြိုက်မကြိုက်ကြိုက်ချင်မှပြောမယ်ဖယားအရင်စပီရွေးတာဟာလေလုယာဖယားဖြစ်တယ်လို့ဖယားတကင်ဘတော်မှသူ့နိုင်ငံတော်တွေအလုပ်မလုပ်စေဘူးဖယားတကင်သူ့နိုင်ငံတော်တွေအမြဲတမ်းရွေးတဲ့အခါမှာဖယားတကင်တိတ်ကြတယ်စစ်စစ်မှုတွေနဲ့ရွေးတာHallelujah. Hallelujah. Amen. အဲ့ဒီမှာဘယ်နှယောက်ပါဝင်ခြင်းလဲ? Hallelujah. Amen. ကျမလိုရင်းတို့ရှာချက်လေးတွေကိုကျမပြောပြသွားမယ်. Hallelujah. အခုမှအစပဲရှိသေးတယ်.
Hallelujah, Amen. Okay, kita tahu ya tetamu, tu cara seni dibuat hari sih dia so cuma tu ya. Luriga, alat kuku kanome, tengok alat kuku kanome so nama, tetapi bosiga tiga cipi mah yuin apa sih? Hodam la, elok bayar kena kita ngu yuin kama bayar sih mah yuin cecine bayar yuin apa sih? Emma kita tahu ya seni dibuat hari culi di kucuma, biar biar doa cina. But tomorrow morning, get on ha. Lunge pippi mele, do it that time. Me body ye, wungo tampi chine to pita. Tiba, sabane de kama, luri alunga neja lam neja lam madu. The majaza de ma titi ja po piatada. Get on up, babile. Piomezo is sabato abi kune ni de. Tigero, luri yandure twin, tuba panorama. Yandure tuba twin, tuba tima. Hold it all. Tapi macam tu balol eh, tu mesti asuh sahun ni ye tu tu cuci abis zaman ni ni tu piade. Macam apa mian siari le, mian piu bar eh. Payah ke, tahun ni luar tu mian aku cuci la. Ini jangan sahaja mah. Macam apa Pedro, payah ke tahun ni kamera tu mau lendi di tu ngamian tu piade. Tu mesti asuh tu tu lo lo ni tu piade, cuci ar tu piade. Eli show cipa. Nuangan sini leleton eh, biar mesuain aji deh lugu payah jui le sih deh. Eh cuma orang payah ni kan orang saya am cide busur, there's something not round ini, there ni aman ini deh. Amin. Tersong tu kau orang dia aji ni boleh luat deh. Hallelujah, Hallelujah, Amin. Jangan sah tema payah ke tong le lugu cici lai ba. Abraham, yang cici aji deh. Payah ke biar ane. Tui lem tui bu, mien lem mien, tapi tu malai dua la piano, lai dua le. Jangan sah tema, tahu ego cipa. Biar mesuain do ting ni kama, amnyaji do ego ting ada tu mau bau, do zoom ni ego ting ada tu pi de. Elo lu piat kama makin lu tare. Tada miri dengan mana, cuma api biasa, tengah mikta sudah wun, tangku cina lu lah. Makan ni seni di botah sila, jadi elo piat cini de piat pi de. Amin. Aku cuma tengah homse usau ni ya. Tengah ada tunggu esok berpikau pi naik na. Emak tengah tersahsi lawan ni ya la. Terus terus ke unasi ya la. Terus terus ada terima. Peku cie, maku cie, tahu yang cie sahsi ya la. Eri ayari opi arka makin lawan ni de. Eh terima. Itulah lumiore amnyaisi ni de. Tapi berduka mak komita asu tu kobi mas sabah ni de lumisi bu. Kita untuk yau karo tomita asu sawo ni de. Kobi sabah ni de. Elo lugu opi arka seun zare opi arka de. Hallelujah. Mitasu tu seunzare piar kimjede. Mesti apa je nak? Aku tanya matem piar caw matem bawa ni. Homse matem bawa. Tanya homse tu ada wunashi de. Ateno tu ada wunashi de. Piar na ingat ada wunashi. Elo lugu piar kah makin low ni de. Hallelujah. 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 Bacaan piar kah kita ngoh yui le. So pertama usah tu ya seni bora. Mitasu tu wunashi de lumiu piade. Ini tin piaca mah bawa ni, piaca ni yang dorang tin order bahasa saya muncul aje mesti usah to tin deh ni tin u piaca yui pula lo, wedi deh, piaca ni tin u tunggu lo wedi deh, hala wedi lo piaca lo, jauza ni lah mah boleh no, hala, aisyah, nampak tercecah ni apa le? Ini tawai sorry kita orang tak tahu, mita sudah wunashi ya tu piaca. Hallelujah, syakarawa siri diri. Hallelujah, amen. Ini kita ngu payah keng korek kama kita ngah pior eh. Di ni ama cuma pibaca payah keng ah belulu ni alolo cina payah keng leso payah keng ah generation ni ku tiri dulu ni payah keng alolo deh. Pior meso ye kita ngah di mana jasa di mana kena pior ada tu di lo biasa nari kakek cium ni dek kama tu pior eh bah pior leso lo. Di mana ini ada, angin setau mata juga ada. Tawra piari, cina tu net tu sido muri mana, apa yang ia amuji yau badan ni. Tawra piari ngaru, ekotu pima, nausau nomu di mahu lo. Cina tu apa mian piari time, piro muro, an opo amuji di mian tu di, apa mian sido muri ni ide. Piar mesuain tu history tu tu bawa bawa tu piade. Cuma tu ada datang malay, ini piari kini lusau ni ayari alung usaiun zabul luade. Kita ngah kau ini mana satu ide kamale. Alah bah, tala bah, siapa biar no? Hoza kacau, diza kacau. Aye mau ya, apa mau ya rezgari ni? Tua siapa biar ni mau bu? Tu biar ni, ngaruh bo buari ure. Piar kan, ekru piar ni korong apa? Pelakon ni cangkuk ajaru wa?
ကျမပင်လယ်ကိုရောက်တော့အံ့ဩတယ်ဟာဒီလောက်ကြီးတဲ့ပင်လယ်မှာဒီလောက်ထူတဲ့ပင်လယ်မှာဘလို့ဘုရားနဲ့ပင်လယ်ကိုရေကိုနှချမ်းခွဲခဲ့လေအဲ့ဒါစဉ်းစားပြီးကျမခေါင်းလေးတောင်မူးသွားတယ်ရေဆိုအရန်ကိုဘယ်လိုမျိုးပဲဖိအားအရန်ကြီးတာဖြစ်တယ်လူတော်မှရေကိုရင်တဲ့အပေါ်ပဲပေါ်လာတာလေအောက်ကတော့မနှဲငုံရတာအဲ့လိုမျိုးမှာဘုရားဘလို့ပင်လယ်နှချမ်းခွဲလိုက်လဲကျမတော့မသိဘူးအုံနောက်နဲ့စဉ်းစားမစဉ်းစားနိုင်ဘူးပြောချင်တဲ့သဘောကပါလေကိတော်ကသူ့ရဲ့ဖယားခင်နဲ့ပတ်သက်တဲ့တမိုင်းရာဇဝင်တွေကိုသိတဲ့သူဖြစ်တယ်။ဘိုးဘွားပြည်ပင်ကိုကိုွက်ခဲ့တဲ့ဖယားကိုစိတ်ဝင်စားတဲ့ဖယားဖြစ်တယ်။ဟာလေလုယာ။တင်းနဲ့ကျမတို့တက်တာအဲမှလဲကျမတို့ရဲ့ဖယားခင်ဘာတူလဲ။အရင်ကဘာလုပ်ခဲ့လဲအခုဘာလုပ်နေလဲအနာဂတ်မှာဘာလုပ်တော့အောင်မလဲစိတ်ဝင်စားတဲ့သူဖြစ်ဖို့လိုအပ်တယ်။ဟာလေလုယာ။အာမင်။ဒါကြောင့်ဖယားရခင်ကဂိရံကိုရွေးတယ်ဆိုအလကားမဟုတ်ဘူး။ तू ဟာဖယားနဲ့ဆိုင်တဲ့အရာကိုသိတော်သူဖြစ်တယ်လို့ဖြစ်တယ်။မိတ်ဆွေလူတယောက်တောင်မှအလုပ်လုပ်တော့မယ်ဆိုအဲ့တယောက်ရဲ့အကြောင်းကိုကျမတို့အနည်းနဲ့အချင်းတော့တိဖို့လိုတယ်လေ။ဟုတ်လား။အာကျမကဆရာဒေးဗစ်ကဘာကြိုက်လဲမကြိုက်ဘူး။တိတယ်။ဟုတ်လားတော့မသိပါဘူး။ဟုတ်လား။အလုပ်လုပ်တဲ့ခါမှာကျမတို့တိကြတယ်လေ။အဲ့လိုလူတွေပဲကျမတို့အချင်းချင်းနေရာပေးသွားတာမဟုတ်ဘူးလား။တကောင်းမကိုနဲ့လည်းစကားမပြောဘူးတဲ့လူကျမတို့ဘယ်လိုမျိုးကျမတို့ယုံကြည်မလဲအလုပ်လုပ်မလဲအများနဲ့ပြောပါတယ်ကျမတို့ကိုရင်းနေတဲ့လူတွေပတ်စံမချိအောင်ကိုကပေးနေတာတတောင်းစားတဲ့အရန်ခက်ခဲတောင်ကျမတို့ကပေးချင်မှလည်းပေးတာဘာကြောင့်လဲမသိလို့ဖြစ်တယ်ရင်းနေကျွမ်းဝင်တဲ့သူကိုကျမတို့ကအများအခွင့်အရေးပုံမပေးဘူးလားပေးတယ်ဖယားတကယ်လည်းဂိတောင်ကိုဘာကြောင့်လို့ရွေးရတာလဲဆို तू ကဖယားနဲ့ဆိုင်တဲ့အရာမှာတိကျွမ်းနေလို့ဖြစ်တယ်တို့ရဲ့ generation တွေမှာဖယားကဘာမှုပြုခဲ့လဲတိလို့ဖြစ်တယ်ဒါကြောင့်မိတ်ဆွေကျမအားပေးပြစေတင်ရောဖယားနဲ့ဆိုင်တဲ့အရာကိုဘလောက်တိနေလဲဖယားအကြောင်းကိုတင်ဘလောက်တိလဲဖယားနဲ့ပတ်သက်ပြီးမှဖယားကဘာလုပ်လုပ်နေလဲတဘောပေါက်ရဲ့လားကျမတို့တိဖို့လိုအပ်တယ် hallelujah amen ဒါကြောင့်ဖယားကဂိတောင်ကိုဘာကြောင့်ယူခဲ့လဲနမနဲ့အချက်နေတယ် तू ဟာဖယားကလုပ်ခဲ့တဲ့အရာတွေကို तू တိနေတော့သူဖြစ်နေတယ်အဲ့ဒါနဲ့ပတ်သက်ပြီးစိတ်ဝင်စားတဲ့သူဖြစ်နေလို့ဖြစ်တယ်အာမင်ကျမတို့ကတခါခါကြရင်ကျမတို့ကလောကအကြောင်းဆိုတာတိတယ်ဖခင်အကြောင်းဆိုရင်ဘယ်နှမှာဘာရှိလို့ရှိမှမတိဘူးအဲ့လိုမဖြစ်ဘူးဖခင်လိုရှိတယ်ဟာလေလုယာဟာလေလုယာအာမင်ယနေ့ပြီးတော့မေယနေ့ပြောမယ်ဆိုကိတော်ကသူ့ရဲ့လူမျိုးအကြောင်းကိုလည်းသူကောင်းကောင်းတိရဲ့လူမျိုးဖြစ်တယ်ပြောမယ်ဆိုယနေ့ तू ဟာယနေ့သူ့လူမျိုးထဲမှာ तू ဟာအငယ်ဆုံးတော့ तू ဖြစ်တယ်အယောက်ဆုံးတော့ तू ဖြစ်တယ်အသေးတိမ်ဆုံးတော့ तू ဖြစ်တယ်ဆို तू ကောင်းကောင်းတိတယ်မိတ်ဆွေကျမတို့ရောကျမတို့လူမျိုးအကြောင်းကျမတို့ကောင်းကောင်းတိရဲ့လားကျမတို့တီးဖို့လိုအပ်တယ်ဖယားတခင်ကယနေ့အဲ့ဒီအရာကိုဖယားတခင်ကကြည်တာဖြစ်တယ်မိတ်ဆွေဖယားတခင်ကလေယနေ့လေဝိလူမျိုးဆိုလေဝိလူမျိုးတွေကဖယားအမျိုးအနွယ်တွေဖြစ်တယ်အဲ့လူတွေကဖယားအလုပ်ပဲပြန်လုပ်ရတယ်အခြားလူတွေကလုပ်လို့မရအောင်ရှိတော့ရှိတယ်ဒါပေမဲ့သူ့ကလုံနဲ့သူသွားတာဖြစ်တယ်ယနေ့ဖယားတခင်ကပြောမယ်ဆိုရင်ကိုယ့်ရဲ့ line မဟုတ်တဲ့အရာနဲ့ဖယားတခင်ကလိုက်ပြီးမှမဝင်စေဘူးပြောမယ်ဆိုဖယားပြောမယ်ဆိုလေဝိအမျိုးယစ်ပရောဟိတ်အမျိုးဆိုအဲ့ဒီလူတွေကအဲ့ဒီလူတွေကိုပဲဖျားတကယ်ဆက်ပြီးမှသုံးသွားတာကျွန်တော်တို့မြင်သွေးရတာဖြစ်တယ်။ပြောမယ်ဆိုဖျားတခင်ကလူမျိုးစုတွေထဲမှာတော့မှဖျားတခင်ရွေးနှုတ်ထားတဲ့သူရှိတယ်။အဲ့ဒီလူတွေနဲ့ပဲဖျားအလုပ်ပြန်လုပ်တာဖြစ်တယ်။ဖျားကဒါဝိတ်နဲ့ဂတိပေးထားတဲ့အရာဒါဝိတ်မျိုးဆက်ယေရှုတိုင်ဖျားတခင်ကအဲ့ဒီမျိုးဆက်နဲ့ပဲအလုပ်ပြန်လုပ်တာဖြစ်တယ်။ဒါကြောင့်မို့ကျွန်မအားပေးပါစေ။ယနေ့သင်ဟာတဲ့လူမျိုးတွေကိုသင်စိတ်ဝင်စားဖို့လိုအပ်တယ်။Hallelujah. Amen. ကျမတို့တပားမျိုးသားတွေဖြစ်နေပြီမဲ့လေကျမတို့ဖယားကသုံးနေတဲ့ယေဂျူးလူမျိုးတွေအစ်ဒရာလူမျိုးတွေအကြောင်းကိုစိတ်ဝင်စားဖို့လိုအပ်တယ်။ဒါကြောင့်ကျမတို့ဆရာတွေပြောတယ်ကျမတို့ကလန်ဒါကြည့်ရင်ဂျူးလူမျိုးရဲ့ကလန်ဒါကိုကြည့်ရမယ်။တို့ traditional ကိုကြည့်ရမယ်။ဒီရောက်ကိုကျမတို့လေ့လာရမယ်။ကျမတို့အများနဲ့ကြားနေတယ်မလား။ကျမတို့စိတ်ဝင်စားဖို့လိုတယ်။ကျမလည်းအများကြီးမသိဘူး။ဒါပေမဲ့ကျမကစူးစမ်းပြီးမှလေ့လာတာဖြစ်တယ်။ဂျူးရီရဲ့နိုင်ရီတွေသူရဲ့ traditional တွေသူရဲ့ခံယူချက်တွေကျမတို့အမြဲတမ်းဘာဖြစ်လဲလိုက်ပြီးခံယူဖို့လိုတယ်ဘာကြောင့်လဲဒီနေ့ကျမတို့ကကျမတို့လူမျိုးပြောမယ့်ဆိုကျမတို့ကတပါးမျိုးသားတွေဖြစ်နေပြီမဲ့ခရစ်တော်ကိုယုံကြည်ခြင်းအပြင်ကျမတို့ကဂျူးလူမျိုးတွေဖြစ်တယ်ခရစ်တော်ရဲ့လူမျိုးတွေဖြစ်တယ်အာဗြဟံ၊ဣဇက်၊ယာကုပ်ရဲ့ generation တွေဖြစ်တယ် hallelujah amen မိတ်ဆွေတင်ဟာဖခင်ရဲ့လူမျိုးစုဖြစ်တယ်ကိုယ့်လူမျိုးစုကိုတည်ရမယ်ဘေးကလူပြောလိုက်ပါတင်ဟာခရစ်တော်ရဲ့လူမျိုးဖြစ်တယ်Hallelujah. Hallelujah. Hallelujah. Amen. နောက်တော့ဂိတောင်ကိုကျမကြည့်တဲ့အခါမှာဂိတောင်ရဲ့သက်တာထဲမှာဘာတွေ့ရသေးလဲဆိုဂိတောင်ကဝိညာဉ်ရေးရမှာဆံငတ်တဲ့သူဖြစ်တယ်။ Hallelujah. Amen. ပြောမယ်ဆိုရင် तू ပြောတဲ့စကားကိုနားထောင်ရင် तू ဘယ်ဘာကိုခံစားနေလဲ။ तू ဘာကိုစိတ်ဝင်စားဆိုကျမတို့သိလို့ရတယ်။ဂ
给人家表嘞，把咱们罗俺罗个第六秒撇撇的，中队的伢子嘞，俺罗宝贝的培养金白马嘞，俺罗宝贝的哥哥培养金苦干了嘛，那么伊拉干了嘛，老老不啦，都老不也得中秒嘞的啦，晓得？把咱们说都年半前那些去的，你报名说看了伢来干嘛？哎，那天的多，六秒去嘞，都太嘛，六秒去嘞是哪些人？起码明年表吧，点撇起那三大心，撇下的困培养背的。咱们点撇起那三大个对位呢来说，培养不让我撇困么背？撇起那三大别面无路啊的。哈利路亚，阿门。因为起码了等到培养的跟啊培养文言讲说 prophet 比如啊，起码了等到每个 church 撇了们，啊不是路的单心也等到撇了们。哈利路亚，哈利路亚，啊不是路的单心也等到撇了们。哈嘞 ，Facebook 嘛，写路嘞，哪套事情嘞？那本身路的单写也不，对嘛嘞，打文写的。哈嘞，路呀，对嘞，起码嘞嘛，阿龙打文写的，书打也对家打嘛。别人给中路的喏，每个确实撇了是吧？路的单写也真喏撇了是吧？突然就挨把确实都撇了是吧？哪套嘞真喏撇了是吧？哈嘞，路呀，哈嘞，路呀，没说别人路撇了呗，对哈，哪套嘞都来撇的。Hallelujah, Shakaraba Selele, Hallelujah. Amen. It is Gita either to a sang and it. Namela can have people to a sang and it. Hallelujah. No Tamuri Pianpilabo to sang and it. Payaki throw, get them both to loach in it. Maiswe Luari, Sala and Bamasola, Rapida. Lua loachimu, Tamamoati line. Korapi, Lurapi, Tamiata, Lola, Rapida. Tatu it to Botabawa, Pida.没事，今晚来培养呢，不得呀嘛，三个不落的。给到我，那没了可能，别了不三个你也就别的。对，天嘛，路人们命呀，别对天嘛，俺那个路程怎么你也就别的。但咱们培养个，对，刚给你们我收入比那比多呀，那别的。没事，顶那顶把三个你了。哈利路亚，阿门。顶三个的，咱顶我嘛别送了阿门。顶也得了嘛，顶三个的要培养个，别比嘛别的。哈利路亚，哈利路亚。那都哭啊吧嘞！既然爱这的嘛，那都哭米亚的牙膏吧嘞！说多啊，我表妹说顶油来嘞，都晓得。顶油来嘞都，把咱们都这么了，表妹说看那呢，培养的给都老开那牙龙，我弟弟家老多嘛。没说，你看你顶那这么多的嘛，顶油来嘞都皮不皮啊老细的。培养的给当然老牙龙，我自己来吧。顶油来嘞都晓得，顶油来嘞说个吧嘞，那可没事也都晓得。Hallelujah! I'm here to my Piobare. Not catching a Yonchi, I'm here to bomb this year. The Yonchi, she did a Piopio, but then Nakamon, she was a Yonchi, she am Obu. Yonchi, and then Nakatina, a bomb, yet. Nakosa to do a low low let the board of our she did. Get on up, Piomeso to her, then you let all to Peter. Pay up your line to a letter we like loaded to Peter.没事，你给你奶奶怎么着打他妈嘞？培养给表了表嘞，咱们算了么？没修，因为培养给给我表了表嘞，咱们爹在那边谁问啥么？没修，他说培养给奶奶老老嘛么？培养给俺不老老奶奶老老嘞，真有来嘞，就那培养老老了，晓得？哈利路亚没？他说怎么着打他妈嘞？真有来不也着？俺们呀，真是不老的 ，must be ready。哈利路亚没？因为俺们呢 ready 是那他妈是不老的，俺们呢 alert 呢呀没？阿弥勒，他妈的，你信你阿妹？哈利路亚，阿妹，耶呢？我这么阿贝表示，十度耶的阿弥勒 ，stand by 你呢，阿皮的，十度耶的，哎呀，咩嘞？哦，少哩太急，你拢没信不喏？好啦，十度耶的 ，bot 把我阿弥勒 ready 信你阿皮的 ，the day 衰他来就皮的，哈利路亚，阿妹，耶呢？皮阿个这么老老皮死去呢？给他们也得打车嘛，因为都哈，都过都，都过都不露苗面来说，都过都啊，爸妈妈好露着钱呢。他们培养给都拉过来干嘛嘞？培养给表嘞，阿钱阿吉罗是都耶的。哈利路亚！给他们也得都嘛，培养给别的新的都包他那个面呢干嘛？培养给他们有开了。培养的给啊，如果有的干嘛，包包单单，如果培养不了嘛，没有。培养有的路的哈，这个培养给医院确实是的培养有的，晓得。大家阿伯表示，单边的路苗的钢筋撇谁不？培养的等我约吧谁？哈利路亚！怎么表的培养的？对呀，果然俺那有的培养的，怎么多嘛？那那个老怕极端的，旁边那是下手了，什么啥都傲慢的，你说不老怕极端的？哈利路亚！阿门！哎呀，怎么背的那啥刀呢？下手啊，背的像啥草鞋路来表，怎么表刀来的？
အရင်ကတိတာကအင်္ဂလိပ်ရှာဗိတ်တဲ့နစားရှိလို့ပဲကျမတိတာလေနောက်ကရှန်ဆောင်ကမီးမေးရိုးတဲ့လူထောင်ကိုရတာဗိတ်တဲ့ချာစထောင်လို့ပြောတဲ့ခါမှာကျမအဲ့လိုတောင်းတယ်ကိုတော်တပည့်ဗိတ်တဲ့ချာစထောင်ပေးပါတောင်းဖို့လို့တယ်မဖြစ်နိုင်တဲ့ရောက်တောင်းဖို့လို့တယ်ဟာလေလုယာမဖြစ်နိုင်တာကိုတောင်းဖို့လို့တယ်ဘာကြောင့်ကျမတို့ဖခင်မဖြစ်နိုင်တာကိုဖျောက်လို့တဲ့ဖခင်ဖြစ်တယ်လူတွေမမြင်ဘူးတဲ့ရောက်အများနဲ့လှုပ်လှုပ်တယ်ဖခင်ခင်ဖြစ်တယ်ฮาเลลูยาအခုချိန်မှာတင်ကျမအောင်မြင်တာတင်တောင်းတေးတဲ့ပုံစံနဲ့မြင်အောင်မြင်လိမ့်မယ်။နှစ်ဖြတ်တစ်ပတ်ခါမှာတင်ကကျမဝါးစမရဘလို့ဖြစ်တော့ဟာလေဝန်ဒါဝူမန်လာฮาเลลูยาကျမတို့တရဖျားတကယ်ကျမစကားပြောတယ်ကျမဟိုအကြောင်းပြောလိုက်ဒီအကြောင်းပြောလိုက်ကျမပြောတယ်ဖျားတကယ်ကျမစကားတစ်ခုဂတိပေးတယ်ဖျားကျမဘာဖြစ်တယ်အယံလူတွေနှစ်ကိုမြင်တဲ့အမြင်အားလုံးပြောင်းသွားပြီတဲ့ကျမတီးလိုက်တယ်အဲ့ကလေးကျမရဲ့ dimension နောက်တနေရာရောက်နေပြီHallelujah. ဝိညာဉ်ရနောက်တစ်ဆင့်ရောက်သွားပြီဆိုကျမကောင်းကောင်းတည်တာဖြစ်တယ်။ဖခင်ကျမကိုရှင်းရှင်းလင်းလင်းစကားပြောတယ်။အတန်ကြားတယ်ကျမ။မိတ်ဆွေဖခင်လည်းတင့်ဝဲလို့ပြားစကားပြောပါစေ။ Hallelujah. ရှခရာပါစေတဲ့တဲ့။ Hallelujah. Amen. ယနေ့ကျမတို့တတ်တာထဲမှာမှန်ကန်တဲ့ attitude မှန်ကန်တဲ့စိတ်နဲ့ပေါ်တာရှိဖို့လိုအပ်တယ်။ဖခင်ကကြီးတော်ကိုရွေးတဲ့အခါမှာတာမန်ရွေးခဲ့တာမဟုတ်။ယနေ့သူရဲ့လူမျိုးတွေကိုခစ်တခိရဲ့နံပါတ်1အနေနဲ့ရွေးတော့မှာဖြစ်တယ်။ hallelujah ခစ်တခိရဲ့နံပါတ်1ကိုတင့်ကိုရွေးပါစေ။ကိတော်ကိုဆက်ဖျားခေါ်တဲ့အခါမှာကိတော်အချင်းအားကြီးရောစစ်တူရဲ့တဲ့။ကျမပြောပြပါဘေးတင်အားကြီးရဲ့လူဖြစ်တယ်။အပြင်ပိုင်းကတင်သေးကောင်းသေးလေလေးမဲ့ကျွန်တော်ကချင်းထဲမှာတော့ဟူးချင်းဘယ်ချင်းလဲမသိဘူးဟလား။ကျွန်တော်လူမျိုးတွေကလူတွေမသိတဲ့ချင်းဟလား။အားပေးပါစေဖျားတင့်ကိုချီးမြှောက်တော်မယ်။Hallelujah. Hallelujah. Amen. မိတ်ဆွေဖခင်လေရွေးတဲ့အခါမှာလေဟိုးနော်ရွာတဲ့လူတွေကိုရွေးတတ်တယ်နော်။တကကဖေမေမရှိတဲ့လူလည်းဖခင်ရွေးတယ်နော်။ဆရာမုံတော်ကြည့်လိုက်လေမိဘမဲဖြစ်တယ်ဆရာကဆရာမြန်းနဲ့ပြောတယ်ဒါပေမဲ့ဖခင်ကသူ့ကိုရွေးတာခစ်တခင်းနံပါတ်1နေရာမှာရွေးတာ Hallelujah. ဒါဝိတ်ပြောတယ်ကျွန်တော်ကိုနွားချီပုံထဲရတယ်ချီမျက်စုံချီမြောက်တယ်ဖခင်Hallelujah. ပြောချင်တာကတော့ तू အနိုင်ဆုံးဘုရားနဲ့ဖခင်အမြင့်ဆုံးကိုရွေးချယ်တာ။တင်ကိုလူရီကခမလုံးမရတဲ့သူဖြစ်ဖခင်ရွေးချယ်လာလိမ့်မယ်။ Hallelujah. အချင်းအားကြီးတော့စစ်တူရဲလို့ပြောတဲ့အခါမှာတင်းနဲ့ကျမတို့ဖခင်ကယနေ့အခုတင်ဖြစ်နေတာပဲမြင်ပြီးဖခင်ရွေးတာမဟုတ်ဘူး။အနာဂတ်မှာဖြစ်လာမယ့်အရာအတွက်ဖခင်ရွေးတာ။လူရီကတင်ကိုမြင်တဲ့အခါမှာပြင်ပိုင်းမြင်လိမ့်မယ်။ဖခင်တင်ကိုမြင်တဲ့အခါမှာအနာဂတ်တော့မြင်တာဖြစ်တယ်။Hallelujah. ကျမ်းစာထဲမှာယနေ့ကြည့်ကြည့်ပါခေတော်ကတာမန်လူလေးလို့ပဲထင်ကောင်းထင်တယ်။ခိုးပြီးလုံနေတဲ့သူတာမန်လူဘေးကလူတော်သူ့ကိုထင်မကြည့်ဘူး။ဘေးကလူတော်ကနန်းနေဆိုပဲထင်မကြည့်ဘူး။ဟုတ်လား။ဒါပေမဲ့တရက်ကျရင်တင့်နာမှာနေချင်လို့တင့်ကိုအားချလို့လို့ Hallelujah. တင့်တို့ပုံစံသူဖြစ်ချင်တဲ့လူဖြစ်လာလိမ့်မယ်။Hallelujah. Amen. ဤနေ့ဖခင်ကကီးတောင်ကိုရွေးတဲ့ခါမှာသူ့ရဲ့စိတ်နေတဘောထားကိုကြည်ဖြတ်ခင်ရွေးခဲ့တယ်။ Hallelujah. Amen. ဒီညမှာဖခင်ကကျမတို့ကိုလည်းအဲ့လိုမျိုးဖြစ်စေခြင်းနဲ့ကျမတို့ကမိသားစုအတွက်ကိုယ့်ရဲ့အတင်းတော်အတွက်ဤနေ့ကိုယ့်ရဲ့လူမျိုးအတွက်ဤနေ့ကိုယ့်ရဲ့ home stay အတွက်ကိုယ့်ရဲ့တော့ပြောမယ်ဆိုရှိတဲ့နေရာမှာဖခင်ရဲ့နိုင်ငံတော်အတွက်စိတ်ဝင်စားတဲ့သူဖြစ်ဖို့လိုအပ်တယ်။မိတ်ဆွေသင်ဟာအတင်းတော်အတွက်စိတ်ဝင်စားခြင်းမရှိဘူး။ဤနေ့သင်ရဲ့လူတွေအတွက်စိတ်ဝင်စားခြင်းမရှိဘူးဖခင်ကတော့ရွေးလို့မရအောင်ဒီနေ့ဖယားကအဲ့လိုလူတွေအများအန်းယူလေသူဖြစ်တယ်။ဟာလေလုယာအာမင်။ကျမပြောတော့လာဂီတောင်ရဲ့သူ့ရဲ့နော်တဘောတဘာဝသူ့ရဲ့စိတ်နေတဘောထားနေဖြစ်တယ်။ဒါပေမဲ့ဒီညမှာကျမနောက်ထပ်ဆက်ပြီးသွားချင်တယ်။အဲ့ညမှာဖယားကဂီတောင်ကိုလည်းထင်ရှားပြဂီတောင်ကချစ်ချင်းရစ်ပူစော်ဖို့လုပ်တယ်ဆိုတော့ကျမတို့တွေ့ရတာ။ဖယားတန်ကြားရင်မိတ်ဆွေရစ်ပူစော်ပါ။ဖယားစကားတန်တင့်ကိုကြားတယ်ဆိုရင်ဒီဘလိုမျိုးပဲပဋိညာပြုတ်ပါပြောမယ်ဆိုရင်ကျမကအမြဲတမ်းလုပ်တဲ့အရာတစ်ခုရှိတယ်အဲ့ဒါပါနောက်ကပတ်တော်ကောင်းချီရင်ဝဲတယ်ကျမအမြဲတမ်းဘာကျမဘတော်မှအလကားမယူဝဲတယ်တစုံတစ်ခုနဲ့ကျမအမြဲဝဲနောက်ကပတ်တော်ကောင်းချီရတယ်အဲ့ဒါ proof ဖြစ်ဖို့ကျမဝဲတယ်မိတ်ဆွေကျမအားပေးခြင်းနဲ့နောက်ကပတ်တော်ကောင်းချီရတင်ဝဲဖို့လိုအပ်တယ်ဟာတချို့တွေပြောမယ်ဆရာဆရာမတွေနော်ငွေကြီးကြီးကြောင်ရမ်းပြောတယ်မဟုတ်ဘူးဒါကျမကပဋိကျင်လုပ်တာရစ်ပူစော်တာကျမဒီမှာခေတောင်ရဲ့သလားမှာသူ့ဖခင်ရဲ့ကောင်းကင်မှာလေကြာသူမတေဘူးဆိုတာသိသိရလေအဲ့ချိန်မှာသူဘာဆက်လုပ်လဲသိလားတခါတည်းရစ်ပူစော်တာဖြစ်တယ်ရစ်ပူစော်တယ်ကဲကျမတို့တွားရအောင်ဟာလေလုယာရှခရာဘာစေရီရီအငယ်နဲ့ဆက်ငါ့ကိုဖတ်ရအောင်အကောင်းဆုံးလေးလာနေပြီရှခရာမစေရီရီဟာလေလုယာ Thank you Jesus
အရှိမရစ်ပူစော်တယ်ပထမဦးဆုံးကျမအငယ်ဆက်ကိုကျမတို့ကြည့်အောင်အငယ်ဆက်ကိုကျမတို့ကဖယောင်းတင်းတောင်းဂီတောင်းဒီတွားစိတ်တငယ်တကောင်ကို၎င်းမုံညက်အစ်တဖာနဲ့လှုပ်တော့တဆင်းမဲ့မုတ်ပြားတို့ကို၎င်းပြင်ဆင်လေဤစိတ်တရေကိုโอ้ကောင်းကင်တမန်ရှိရာတပိတ်ပင်အောက်တို့ဆောင်ခဲ့၍ဆက်လေဤတဲ့โอเคအောက်မှာကျမတို့ပြန်ကြည့်ရအောင်27ကိုဖတ်ကြည့်အောင်ထိုကHallelujah. ဒီနေရာမှာပါတွေ့ရလဲ။ကြီးတော်ကအယံပါနေတဲ့သူဖြစ်တယ်။ကျမအမြဲတမ်းပြောပါတယ်။နော်ကျမတို့ဆရာစောကဝိညာဉ်ကြီးအယံပါနေတဲ့သူဖြစ်တယ်။အဲ့တော့ကျမလည်းဆုတောင်းကိုရောဝိညာဉ်ရမှာရှာဖြစ်စီပါပါနေစီပါ။ဒါတော့မှကျမတခါခါလောက်တာလွဲတယ်များသေးတယ်။အများကြီးဆက်ကရအောင်မယ်။ကျမတည်တယ်ကိုကူကူ။အာမင်။ကျမအားပေးခြင်းနဲ့ဝိညာဉ်ကြီးရမှာကျမတို့ကအလက်ဖြစ်ဖို့လို့စမတ်ဖြစ်ဖို့လိုအပ်တယ်။ Hallelujah. ဆရာစောကအယံကောင်းတဲ့သူဖြစ်တယ်။အာတကယ်ကောင်းပြောတာနော်နော်ခေကာလာနဲ့အင်ဂျီဖရာရခင်ကဘာသွားတော့မယ်ဘာဖြစ်တော့မယ်အမြဲတမ်းကျမတို့ရဲ့ကျမတို့ရဲ့ prophecy ဆီယာဆီယာဖြစ်တယ်ဒါကြောင့်မိတ်ဆွေတင်လဲပါနဲ့ပို့လို့ရတယ်ဆီယာဆီယာတရားဟုတ်ချက်လုံးဝလုံးလုံးမရအောင်အရေးကြီးတယ်ဒါကျမတို့ရဲ့ဖရာရဲ့စကားဖြစ်တယ်တဘောပတ်ဖို့လို့ရတယ် hallelujah amen ဝိညာဉ်ရမှာ connect လုပ်ဖို့လို့ရတယ်ဝိညာဉ်ရမှာလင်းလို့ထားဖို့လိုအပ်တယ်။ဘာကြောင့်ဆိုဝိညာဉ်ရဖျားကောင်းကြီးပေးတဲ့ခေါင်းဆောင်နဲ့ကျမတို့ဟာပြန်လဲပြီးမှ download လုပ်ယူဖို့လိုအပ်တယ်။ hallelujah amen ။ကိတော်ကဒီမှာရစ်ပူစော်လဲပြီးသွားရောတရက်မှာဖျားခင်ကသူ့ကိုစကားလာစပြောတယ်။မိတ်ဆွေကြည့်နော်။အရင်ဆုံးကိတော်ဘက်ကနေရစ်မပူစော်တရွေ့ဖျားကစကားမရောက်လာသေးဘူး။ဖျားရွေးချယ်ခြင်းတော့ရှိပြီ။ဒါပေမဲ့ရစ်မရှိတဲ့ကြောင့်ဖျားခင်ကစကားမလာသေးဘူး။အမစာပြီးဖျားကြံစကားပြော तू ရစ်ပူစော်ပြီးရဲ့နောက်ပိုင်းမှာဖျားပြန်စားစကားလာပြီမိတ်ဆွေတချို့တွေရာလေပထမအစ်စ်မှာပဲနေခဲ့ကြတယ်ဖျားခေါ်ချင်းရှိအတန်ကြာတလောက်ပဲ no နောက်တစ်ခုနောက်တနေရာတွားဖို့လိုအပ်ပြီယင်းနဲ့တင့်ဘက်ကနေရစ်ပူစော်ရမယ်တင့်ဘက်ကနေစားဖို့လိုအပ်တယ်ကောင်းကင်ကမှနင်တာလုံးတော့အရင်မပြောဘူးကိုယ့်ဘက်ကနေအရင်စားရမယ်ရစ်ကိုပေးရမယ်တင့်တာမှာဖျားကြံကိုပူစော်ချင်းရစ်ဖြစ်ဖို့လိုအပ်တယ်တစုံတစ်ခုဖျားစီကိုတင့်ယူသွားဖို့လိုအပ်တယ်အနာပီးဖရားရခင်ကလာပြီစပြီမဟာလေလုယာရှာကာရာဘဆေရာနာမဆေလေလေရှန်ဒေ25ကိုကျွန်တော်တို့ကြည့်အောင်ဖရားရခင်စစကားပြောပြီထိုနေ့ညမှာသာဝရဖရားကသင်အပိုင်နွားပိုင်နဲ့Okay, ça pas mal, Hallelujah. ပထမအောင်ဆုံးဖယားကရစ်ပူစော်ပြီးသွားတဲ့အခါမှာဖယားဆရာအတန်ဆလာတယ်။အဲ့ဒီအရာကတာမန်မဟုတ်ဘူးနော်။ဒီနေရာမှာအရန်လေးနဲ့တဲ့အရာရှိတယ်။ဒီမှာရအိမ်ညမှာတဲ့ကျမပြောပြမယ်ဉာဏ်ပညာကိုရရဲရှလုံးမင်းကြီးလည်းအရင်ဆုံးသူ့ဘက်ကနေတိုးဘနာရစ်ပူစော်အကောင်ဘနာကောင်လဲတထောင်ရစ်တထောင်ပူစော်ပြီးမှဖယားတန်ဆလာတာတင်းဘက်ကစဖို့လိုတယ်ဟာလေလုယာဟာလေလုယာ great destroyer တွေဟာလေလုယာဖြစ်စီသူရဲ့ကောင်းတွေဟာလေလုယာစာဒမန်ရဲ့နိုင်ငံဖြစ်စီမဲ့သူတွေတင်းဘက်ကနေရစ်ဖို့အရင်ယူလာဖို့လိုတယ်ဟာလေလုယာရှာကာရာမဆေအဲ့တော့ပြီးမှဖယားတန်ဟာဆလာတာတိုင်းပြည်နဲ့လူမျိုးကိုမအောင်ချုပ်ခင်ယနေ့ဖယားကတင်ဘက်ကနေဆတာကိုဖယားလိုချင်တယ်ဖယားကအဲ့ညမှာဖယားပြောတယ်အဲ့ဒီညမှာလည်းဖယားကသင်းအဘနွားပိုင်နေတဲ့အသက်9နှစ်ရွယ်ရှိတော့ဒုတိယနွားထီကိုယူပြီးလဲသင်းအဘတီတော့ဘာလဖယားရစ်ပလင်ကိုဖြိုဖျက်ရွေးတဲ့ကျွန်မပြောတယ် great destroyer တွေပထမအဆုံးဖယားကဒီမှာရစ်နှစ်ခုကိုပြောတယ်ပထမကတော့နွားပိုင်နွားပိုင်လို့ရေးထားတယ်နော်ဘိုက်နော်ဒီပထမအဦးဆုံးရစ်နော်ဘိုက်ဆိုတာကဘာကောအတိတ်ပဲပြောချင်တာနော်ဘိုက်ဆိုတာကနွားပထမအဦးဆုံးပူစော်တဲ့နွားကအပြစ်ဖြေရာရစ်ကိုပြောချင်တာကျမတို့တတတာထဲမှာယနေ့ကျမတို့ကဖျားနဲ့မှန်ကန်ပေမဲ့ကျမတို့ရဲ့လူမျိုးစုတွေအတွက်ယနေ့ကျမတို့ရဲ့အသင်းတို့တင်သားတွေအတွက်ယနေ့ကျမတို့ရဲ့နိုင်ငံအတွက်ကျမတို့ကအရင်ဆုံးအပြစ်ဖြေရာရစ်ကိုပူစော်ဖို့လိုအပ်တယ်တဲ့
င်းတရတဲ့မှာယနေ့ဖျားခင်စီရတယ်ယနေ့လူတွေကိုဦးဆောင်ဖို့ဖျားရဲ့ခေါ်တိုင်ကြားတယ်ဖျားအတွက်တင်သက်ရှိဖို့တင်းရဲ့တရတဲ့မှာတင်းရဲ့ဆက်ဆိုင်တဲ့လူတွေအတွက်တအဖြစ်ဖြေဖို့လိုအပ်တယ်တဲ့ရတတရောတဲ့မိသားစုဝင်တဲ့နိုင်ငံရဲ့လူမျိုးတွေရစ်ပူဇော်ဖို့လိုအပ်တယ်ပြောမဆိုအပြစ်ဖြေရရစ်ပြောမဆိုအပြစ်ဝန်ချတောင်းပန်ခြင်းကိုပြုဖို့လိုအပ်တယ်ဟာလေလုယာတဲ့ home set တာတွေအတွက်တဲ့ရလူတွေအတွက်တဲ့ရအသင်းတို့အသင်းသားတွေတဲ့အပြစ်ဝန်ချတောင်းပန်ခြင်းလို့ဖို့လိုအပ်တယ်ဖယားမကြိုက်တဲ့တဲ့ရတွေလောက်ထားတဲ့အတွက်ကြောင့်မလို့စားတဲ့ခိုးခိုးချင်းခံစားနေရတာဒါကြောင့်မလို့ဖယားတကယ်အဲ့ဒီရစ်ကိုပူဇော်ဖို့ဖယားတောင်းတယ်ကျမပြောရနော်ဂီတောင်ကတာမန်လူမဟုတ်သူဟာသူ့ရဲ့ဘိုးဘွားဘီဘီရဲ့ပြောမဆိုဝိညာဉ်ရေးရဖခင်ရဲ့ညရာမတွေကိုတဘောပေါက်တယ်လို့ဖြစ်တယ်။နော်ဘိုက်ကပါကောမဆိုအပြစ်ဖြစ်ရရစ်ကိုပူဇော်ဖို့ပြောတာဖြစ်တယ်။နောက်ဒုတိယနွားကဘာပဲဆိုအသက်ခုနှစ်နှစ်ရှိတော့ဒုတိယနွား ठी ကိုယူပြီးလေတဲ့အဘတီတော့ဘာလာဖျားရစ်ပလင်ကိုဖြိုဖျက်၍ရစ်ပလင်အနားမှာရှိတော့အာရှပင်ကိုလဲခုတ်လဲလို့တယ်ငါစင်းတိုင်ဤကြောက်ပေါ်မှာထော်ရဖျားဖို့ရစ်ပလင်ကိုတီးပြီးလေခုတ်လဲတော့တက်သားနဲ့ဒုတိယနွား ठी ကိုမီးရှို့၍ရစ်ပူစော်လို့မိန်တော်မူ၏ဒုတိယနွားကဘာကိုပုံဆောင်လဲရေးထားတဲ့အတိကြောင့်ခုနှစ်နှစ်ရှိတဲ့နွားတဲ့နွား ठी ဒုတိယနွားဖျားမယ်တဲ့ခွန်နှစ်ဆိုတာကဘာကိုပုံဆောင်လဲအစ်ဒရာလူမျိုးတွေကမီဒန်ရဲ့အောက်မှာနှစ်ပေါင်းခွန်နှစ်ကျွန်ခံနေရတာအဲ့ဒါကိုလက်စတက်ဖို့ဖျားကတိတိကျကျပြောတာဖြစ်တယ်တင်ဘွားမှာလဲအချို့ရောအရာတွေကိုဖျက်တော့ပို့ရင်အတွက်ဖျားကရင့်နဲ့တင်ပါလို့ပို့လို့ရလဲပူဇော်ဖို့လိုတယ်ဖျားကမီဒန်မဖျားကမီဒန်လူမျိုးတွေရဲ့ညင်ပယ်ခြင်းနှိပ်စက်ခြင်းကိုအမြစ်ဖျက်ဖို့ရန်အတွက်ကခကလာတခုရှစ်လို့ပေါ်ရင်အတွက်ဖရားကခုနှစ်နှစ်နွားထီအသက်ခုနှစ်နှစ်ရှိတဲ့နွားကိုရစ်ပူဇော်ခိုင်းတာဖြစ်တယ်။ဖရားကအလုံးလုံးအမြဲတိကျတယ်နော်။ဖြစ်တယ်လို့လို့မလုပ်ဘူး။ခုနှစ်နှစ်ဆိုတာကအေဒရာလူမျိုးတွေကမီလန်လူအောက်မှာခုနှစ်နှစ်ကျုံခံခဲ့လို့အဆုံးတက်ဖို့ရင်အတွက်ဖရားကခုနှစ်နှစ်နွားထီကိုယူခိုင်းတာ။ Wow. So prophetic, right? အယံဖရားတိကျတယ်ဖရားခင်ဖြစ်တယ်။Hallelujah. Amen. ဒါကြောင့်မိတ်ဆွေအဲ့ဒါလောက်တဲ့ခါမားတဲ့ပြောထားလေဆိုတော့ကျမ်းစာမှာရေးထားသေးတယ်။တင့်အဘရဲ့တဲ့ရစ်ပလင်ကိုဖြိုဖျက်၍တဲ့။အဲ့ကိုအဲ့ရစ်ကောင်ကိုပူဆွဲခါမှာတင့်အဘရဲ့ရစ်ပလင်ကိုဖြိုဖျက်ရမယ်တဲ့။ပြောမယ်ဆိုရင်ဂီတောင်ရဲ့အဖေဂီတောင်ရဲ့အဖေကပါလေဘာလာရုပ်ထုတွေကိုကိုးကွယ်တာ။ပြောမယ်ဆိုရင်နော်ပြောမယ်ဆိုရင်မိတဲလူမျိုးတွေရန်တူတွေလာပြီးနောက်ဆက်သူတို့ကဖျားကိုမကိုးကွယ်ဘဲအချားတော့ဖျားကိုကိုးကွယ်နေလို့ဖြစ်တယ်။ဒီနေရာမှာပထမဦးဆုံးတွေ့ရတဲ့အရာကယနေ့ကျမတို့သက်တာထဲမှာကိုယ်ကိုယ်တိုင်းနဲ့ကိုယ့်ရဲ့ family ထဲမှာ strong hold တွေကိုအရင်ဆုံး destroy လုပ်ရမယ်။ hallelujah hallelujah amen hallelujah amen ယနေ့အပြင်ကလူတွေကိုတင်မဦးဆောင်ခင်အပြင်ကအရာတွေကိုတင်ကလစ်မလုပ်ခင်တင်ကိုတင်အရင်ဆုံးတချို့အရာတွေကို destroy လုပ်ဖို့လိုအပ်တယ်။တင်ရဲ့ခံစားချက်ချို့တွေကိုဖျက်ဆီးဖို့လိုအပ်တယ်။တင်ရဲ့မာရတဲ့ခံယူချက်တွေကိုတင်ဖျက်ဆီးဖို့လိုအပ်တယ်။ဖယားနဲ့မဆိုင်တဲ့တွဲခေါ်တဲ့သင်ဘွားကဖြတ်စည်းဖို့လိုအပ်တယ်။ဖယားခင်နဲ့မသိတဲ့အရာတွေအားလုံးကိုဖြတ်စည်းဖို့လိုအပ်တယ်။ဒီမှာအဖေလို့ပြောတဲ့အခါမှာသူ့ရဲ့အဖေကိုယ်တိုင်ရဲ့ကိုးကွယ်တဲ့ဘာသာဖြစ်နေ။မိတ်ဆွေဒီနေ့သင်နဲ့ကျွန်မတို့တရားတွေပါလေကျွန်မတို့မသိတဲ့အရာဖယားကိုအရင်ဆုံးဦးစားမပေးဘဲနဲ့ငွေရေးချေးတယ်သင်ဦးစားပေးနေလား။အလောက်ကိုသင်ဦးစားပေးနေလား။တချို့တွေကဖယားတဲ့ကိုးတားသမီးတွေကိုအားကိုးနေလား။မိတ်ဆွေပထမနေရာမှာဖယားကိုထားဖို့ဖယားလိုရှိတယ်။Hallelujah. Amen. ဒါကြောင့်ကျမပြောပြပါစေ။ပတိရဲ့ပထမနေရာကဖျားမဟုတ်ဘဲနဲ့အချားရဖြစ်နေဆိုရင်မိတ်ဆွေတဲ့အဘရဲ့ရစ်ပရင်ကိုဖြိုဖျက်ရမယ်။တဲ့အိမ်မှာတိမဖြိုဖျက်နေပဲရန်တူနိုင်ဖို့မစင်စားနဲ့။တဲ့ပြောမယ်ဆိုရင်ဝိညာဉ်ရေးမှာတင်းကိုယ်တိုင်းတဲ့အနာကတော့တင်းကိုယ်တိုင်းရေဆုံးတင့်ဘွားတော်တင်တိုက်ပွဲဝင်ရမယ်။ကိုကိုကိုတော်မဦးဆောင်တဲ့လို့တခြားလူကိုဦးဆောင်လို့မရဘူး။ဒါကျမတို့ခေါင်းဆောင်တွေအများပြောတဲ့စကားဖြစ်တယ်။ဟုတ်လား။ဟုတ်တယ်နော်အဲ့ဒါကျမအားပေးပါစေယနေ့တင့်အဘရဲ့ရစ်ပလင်ကိုတင် destroy လုပ်ဖို့လိုအပ်တယ် hallelujah amen မာရရဲ့ကိုးကွယ်မှုတွေဖျက်ဆီးဖို့လိုအပ်တယ်အိမ်မှာယေရှင်ဖို့လိုအပ်တယ်ဘုရားလိုပြမင်းကိုယေရှင်ဖို့လိုတယ် hallelujah hallelujah amen ယနေ့ကျမ်းစာထဲမှာဆိုဘာတွေ့ရဆိုအိမ်ရစ်နှစ်ခုကိုပူဇော်ပြီးသွားတဲ့အခါမှာနော်ကျမတို့ကျမ်းစာကြော်ပြီးဖတ်မယ်ဆိုတော့နော်ရစ်ပလင်နှစ်ခုကိုပူလောက်ဖို့ရင်အတွက်ပြောမယ်ဆိုဂီတောင်ကကြောက်တယ်လေနေလေမှာလောက်ရန်တူတွေကရန်ကိုလာပြီးမှ complaint တက်တော့မှာတော့ကြောင့်သူကညမှာခိုးပြီးလောက်တာဖြစ်တယ်မိတ်ဆွေကျမအားပေးချင်တယ်တင်ဘယ်ချိန်မဲလို့လောက်တော့လောက်ရမယ် hallelujah အာမင်ဘေးရလူပြားလောက်တော့လောက်ရမယ် hallelujah ဘေးရလူပြားမင်းကြောင်းလေလောက်ရမယ် hallelujah
Hallelujah. Amen. Ye di ni ma, ye ni ai ye kaung wo no ai ye kaung wo le pu so pi lo ye ple le phyo phyet pi ma no ye pu so pi twa na wai ma ye ni ai ni ma ki taw ye na mi pyaung chin khan ya le. Ke di ma chima a long wo phat si chin le. Chima be ni ma phat si chin le so yin khna ro chan sa ye aok ma chima lo ta che ji ya. 30 wo chima du ga phat ji ya. Thua ka myo ta do di Tita apa? Allah Taala Yesus itu kuat. Anak siapa siapa itu kuat. Atikah sih cinga, tolong usuro. Yosha di tu tepat naik ni lo tu apa anu ah? Tino di bala payah bama amu saumi lo. Tu ko kete mi lo. Tu pana amu saun lo tu di nene melomi. Atikah masih bala di payah mana? Tu ini ye pelingu. Tu saun tu ko piu piu dojang. Okay. Now touch maro ang cuma pian phat si chin ne okay 30 ni ko cuma sat phat yang thoto okay di ma yi da le tu yi ta ko tho ni ma sa ywe ye ru ba la ye yu ba la mi phi me le yi de Tima, kita awak nama apa pihat awal? Yeru Bela. Papi lo nama pihacin kanzaya la le so ye. Mesui, dikiri malai, jangan sate macam ni lah. Pihak ke tahu ni lulus atau tidak? Pihak nama pihak ni. Nama pihak ni dah ye aga, taman nama pihak ni mau bukan? Di ni mah Yeru Bala suraga pada Bala ko piasi lo. Jangan lo nama ya. Bala ko nai lo. Mesui, dia jantung nai lo tu pihak. David came out of Yantuo Nine Sia David came. Hallelujah. Maise, Namego Piyarga Piyang Bilaide. Bala Piyarigo Nine Kelo. Kitango, Kitango Makorobu. Balo Namekole. Bala Piyango Nine. Yeru Bala. Piyang, Yeru Bala. Yeru Bala. Maise, tomorrow the Tatema. Winye Yeyama Piyarga Name Piyang Sichin. Then nine yen to re opia nine to are lue name opia piang be le shi de hallelujah amen chan cha de ma yin ga show lu naw so ba ba phit twa le po lu phit twa da phit de hou la pya de kin ga petru ye a yin name ga ba le shimon aku ro name ga ba phit le petru pya de kin ga ba chao petru lo piang la de tu a chao phit lo phit de ma chao lo phit de Hallelujah. Dinya male kitao ye name ta ma kitao name mawt daw bu. Kitao ye name ga Yeru Bala phit de. Ba ta ma Yeru Bala lo name me la so tu a Bala phaya ko nai lo phit de. Hallelujah. Ti aung nai ne tu ye name ko tin ya ya da phit de. Hallelujah. Amen. Tin ga yan tu ta ya ko nai ai yan tu ye appoint tin ya ya da phit de. Chuma lo gain gaza bu le no. Gain gaza pwe ga so gain nai yin ba phit le. Position ni piang daw de. Namiri piang tua le, pangsaan mu aku yang anak le, authority kong piang tua le. Elo be, kita orang le, nak sesi dua tua le, dua bala ko nine tu piang tua le. Hallelujah. Piang ke le, tengo yanduri ko nine tu piang ke tempat halap je de. Hallelujah. Amen. Koko ko teh yang betina, teh aji yang lupa de. Hallelujah. Amen. Ini piang ke tengo aji yang lupa tempat halap je de. Hallelujah. Amen. Elo mu piang tua le, kama dudia seni ne, ini. Bala payago, piasi bila tu ya pay yiplingo, piasi bila na bai ma bapa lalu tu, tapi no wunyo no senda lalu. Wow, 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 hallelujah, shakara basi. Cuma orang ye tungsel lego, cuma dua pagi yang. Hallelujah. Teman dogo, siapa yang? Teman dogo, mana si kaya itu show longgur selo ye, mana si amiota rodi light jai, tapan asha kaya, zablon kaya, natali kaya, tapan dogo selo ye, to kaya daro di le suwe yado yau la jai, hallelujah. Nama ni cene de, ini piom esui, piar kita tu lokai ne yago, lopi tua le kama, piom esui, lokai ne yago, lopi tua le kama, wujud no senda lade. Mesuai cuma apa ibas ye? Wujud no temo senter lah. Ayah ya alon yang loe lara. Wujud no temo mata ya lara kama
ရားသခင်ကပါတဲ့ကြောင့်တရားအယံအောင်မြင်တဲ့လူဖြစ်လာမယ်။ဟာလေလုယာအာမင်။ကျမနာမည်လိုပဲအယံအောင်မြင်တဲ့လူဖြစ်လာမယ်။ဟာလေလုယာဘုရားလေမင်းအယံကောင်းကြည့်ရမယ်။ကျမနာမည်က prophetic နာမည်ဖြစ်တယ်ဟာလေလုယာ။ဟာလေလုယာအာမင်။အယံကောင်းကြည့်ခံစားရမယ်။ဟာလေလုယာအာမင်။အာမင်အာမင်ဒီမှာဝိညာဉ်တော်ဆင်းသက်လာတဲ့အခါမှာပြောမယ်ဆိုရင်ဂီတောင်ကသူ့စီမှာသူ့အဖွဲ့ဝင်နေအများကြီးမရှိပါဘူးသူ့ရဲ့ငယ်သား၁၀ယောက်နဲ့သူနဲ့ပဲရှိတာဒါပေမဲ့ဝိညာဉ်တော်သူ့ပေါ်ဆင်းသက်လာတဲ့အခါမှာခရိုင်တိုင်းမှာရှိတဲ့လူတွေကသူ့နောက်လိုက်လာတယ်မိတ်ဆွေအခု DMC မှာလူတိုင်းက DMC နောက်ကိုလိုက်လာကြတယ်ဟာလေလုယာဟာသင်တန်းတွေတက်ချင်လာကြတယ်အပြိုင်ဆိုင်ပဲဟာလေလုယာလူတိုင်းကဘာဖြစ်လာလဲဆိုရင်ဒီညကိုအာယုံဆိုင်လာကြတယ်ဘာကြောက်လဲဝိညာဉ်တော်ဆင်းသက်တယ်နေလို့လို့နေလို့ဖြစ်တာဟာလေလုယာတဲ့တာတဲ့မှာလည်းတရှင်တော်ဝိညာဉ်တော်ဆင်းသက်လာခါမှာဟာဆရာပင်ချမေဟုံးဆဲပဲလိုက်ချင်တယ်ဆရာပင်ချမေဟုံးဆဲပဲကျွန်တော်တက်မှာဖြစ်လာမယ်အာမင်ကြည်ကြည်ထူးဟာလေလုယာအာအခုဆိုရင်ကျမတို့တည်တယ်နော်အာဆရာမဆာရာမဆရာမဆာရာဘေးမမမတော်ချင်မချို့လူတွေဘာကြောင့်လို့ဖြစ်လာတာလဲဝိညာဉ်တော်ဆင်းသက်လို့ဝိညာဉ်တော်တူတဲ့သူပါရှိလို့ဟာလေလုယာသင်ခေရောက်လာမယ်ဟာလေလုယာ I receive today ဟာလေလုယာဟာလေလုယာတရှင်တော်ဝိညာဉ်တော်ဆင်းသက်လာတဲ့ခါမှာခေတော်ကသာချိုးဆဆရာမလို့တော့ခရိုင်နေအလုံးကိုလိုက်နိုးစော်ဆရာမလို့ယနေ့သူတို့ပေါ်မှာဆင်းသက်ကြလူတွေကသူ့စီရောက်လာကြတာဖြစ်တယ်ကျမတို့တမန်တော်ခန်းကြီးနှစ်ကိုကြည့်ပါတရှင်တော်ဝိညာဉ်တော်ကတော့ဒီဘုမဆိုတပည့်တော်120အထက်ကမှဆူတောင်းနေလို့ပေါ့ဝိညာဉ်တော်ဆင်းသက်လာတဲ့ခါမှာဟာလေလုယာလူတွေကစိတ်ဝင်စားလာကြတယ်ဟာလေလုယာဘိမှန်တော်ကကြက်ရှိရဘိမှန်တော်မှလူမရှိပဲနဲ့ယနေ့တပည့်တော်120ရှိတဲ့ဆူတောင်းနေတဲ့လူတွေဝိညာဉ်တော်ဆင်းသက်လာတဲ့လူမှလူတွေကပြောင်းလာကြတယ်လူတွေကကူလာကြတယ်အချားနေမှာနေတာတင်းမျက်မှောက်တော်မှနေချင်လာကြတယ်တင်းနဲ့ဖျားနဲ့ယင်းနည်းရဲ့ရောက်ကိုလိုချင်လာကြတယ်စိုင်းစံဝမ်းနာရရှင်နေမှာနေချင်လာကြတယ်။တချွားနေနေမှာဖျားနေချင်တယ်။ဘာကြောင့်လူတွေကပြောင်းပြီးလာကြလဲ။ဝိညာဉ်တော်သုံးလောင်းနေတဲ့ရက်ဖြစ်နေလို့ဖြစ်တယ်။မိတ်ဆွေတဲ့တဲ့တာထဲမှာလဲ။တရှင်တော်ဝိညာဉ်တော်ဆင်းသက်လာတဲ့ခါမှာတဲ့တဲ့တာမှာထူချတဲ့ຢာတွေဖြစ်လာတယ်။လူတွေကပင်နာပဲရှိရှိသင်းစီကိုရောက်လာကြလိမ့်မယ်။ဟာလေလုယာ။ဟာလေလုယာ။အာမင်။ကျမအားပေးပါစေ။ဖျားတကအဲ့ဒီဒိုင်မန်ရှင်ကိုသွားစေချင်တယ်။Hallelujah. ဘုရားတကယ်အသုံးပြုလာတဲ့ခါမှလေလူတွေကသိရင်တော့ Facebook မှာတော့မှကြည့်တော့မှတရားဟောချက်ဆိုဘေးဆရာမမအင်းတည်တယ်ဆရာစော်လေးအောင်မအင်းတချို့ကနားထောင်တခြားလူဆိုနားမထောင်ကျမလိုလူမျိုးပေါ့နော်နည်းနည်းကြီးများတာနော်လူတိုင်းကအဲ့လိုမျိုးရှိတယ်အချိန်ကမလောက်ဘူးလေကိုပေးချင်တဲ့လူပဲကိုပေးတော့မှရွေးချယ်လာကြပြီဝိညာဉ်တော်ရှိတဲ့လူရဲ့အတ္တတာမှာထူးခြားမှုတွေဖြစ်လာတယ်မေဆွေတင်စီပွားရေးပဲလုံးလုံးယနေ့တင်ကကြောင်းမှာပဲလုံးလုံးလုံးဆေးဝမောင်ထိုင်မှာတင်ချိုက်တဲ့လောက်ကိုလောက်ကြည့်ပါလူတွေကတင်နဲ့ပဲလုံးလုံးချင်လာလိမ့်မယ်လူတွေကတင်ကိုလာပြီး connect လာလောက်ကြလိမ့်မယ်တင်ကသွားလောက်စီရမလို့လူတွေကတင်ကိုလာထိကြလိမ့်မယ်လူတွေကတင်နောက်လိုက်ကြလိမ့်မယ် hallelujah အာမင်အခုကျမတို့ဆရာမဆာလာပြောတဲ့တရားဟောချက်လို့ပေါ့ယနေ့တန်လိုက်တွေကအမြဲတမ်းလေကို attract လုပ်တယ် hallelujah တန်လိုက်ကလိုက်တွားတာမဟုတ်တန်တွေကတလိုက်စီကိုသွားတာဖြစ်တယ်။မိတ်ဆွေတင်ဟာတလိုက်ဖြစ်နေဖို့တော့လိုအပ်တယ်။အဲ့ဒီလူကဘလို့လဲ။ National Winning တော့ဆင်းတဲ့ချင်း။ National Winning တော့ပြေဝချင်း။ National Winning တော့ရဲ့ powerful ဖြစ်နေဖို့လိုအပ်တယ်။ Hallelujah. Amen. ကိတောင်ကသာချိုးစားဆရာမလိုတော့ဘူး။အခုချိန်မှာအလုံးကလာကြတယ်။အချင်းချင်းတို့ဆိုချာသွားမယ်ငါတို့ကိတောင်စီမှာ။ကိတောင်စီမှာစိတ်ခံရအောင်။ကိတောင်နဲ့တူငါတို့စစ်တိုက်ရအောင်။ကိတောင်စီမှာငါတို့ကြွားရအောင်။ငါတို့ဒီတိုင်းနေနေလို့မရဘူး။ငါတို့ကိတောင်ရဲ့ဖောက်ဝင်ဖေးရမယ်။ကဲငါတို့ DMC ဖောက်ဝင်ပြရမယ် DMC ထဲမှာပဲတွားရမယ် DMC မှာရှိရဟုတ်စဲမှာပဲတွားလင်းရမယ်ဒီကလာမှာငါတို့ဘာသာရေးထဲနေလို့မရတော့ဘူးဒီကလာမှာငါတို့ပြင်မနေလို့မရတော့ဘူးဖယားခင်ရှိတဲ့ရောက်ငါတို့ပြောင်းတင်ပြီကူးတင်ပြီပြောင်းလဲတင်ပြီကိုကိုရရွေးချယ်လာကြတာဖြစ်တယ်သင်နိုးစော်ဆံမို့လူတွေကရွေးချယ်လာကြတာမှာဖြစ်တယ်ဖယားခင်အိမ်မှာဖြစ်စကားပြောလိုက်မယ် you buy your best ကပြောလိုက်မယ် hallelujah ယနေ့တရှင်တို့ဝိညာဉ်တော်စင်တလာခမအယယယံလွယ်လာတယ်Ratamasoko, Ratamasoko, Hallelujah. Thank you, Jesus. Abe, hello, Peter Kama. You need to accept your bachelor. Not to Nakura to my Pio Bichma Sontame. Dinema Patria, attention, when you know Santa Larekama, you need Kitaha, you need Tusima, Tataria, Tanyara. Hallelujah. Hallelujah. အရင်ကတော့သူတခုပဲလုံနိုင်တယ်လို့သူထင်ခဲ့တာ။စပါးပဲကြိတ်တယ်လို့သူထင်ခဲ့တာ။အခုတော့သူ့ကိုယ်သူဘာလို့လဲဆိုတာမြင်လာပြီ။ဟ
Hallelujah. Tuka sitten nata kere rumau babu. Krate tain tare lule mau babu. Tabe tu si labi ma si la kanjarora. Tin serao chima oleme. Tin lira tabu chima tabu leme. Yine tin pinyata shi chima le shireme. Be payar ke tin o kobi. Payar yue labi so luria te au biang lai la chaleme. Hallelujah. Luria te o lumio ye re chiro mamau. Te yo ko chiro mamau. Te ya ta me la piu la yo chola ma chola ma chiro la mamau. Beite chi shi la re kama ya ya biang lai la. Tan shi no win no shi la re kama. Luria te si transform pi la cha la pi de. Hallelujah. Mai se paya dong la ye shi la pu la me la long la ba lumio ba ma ma sai no. Luria biang lai la cha la pi de. Ki da ya kho pi ma sa ba ne ne de kaung le ba cha tai le ba. I ain't a Luria Bamo de Luello Tamatara. A coaching out of Camalo Miara du Villare. A Lara Yanshi Luvillare. Luria to see Piaule Lajara. I came up to a pure curore. Chonoti Lurita type Luria Chonos Yala, Chonopasalo Yam Limited. Chonopolo Salo Yam Limited. I came up to a tati down if yaw. Piarca to tati vida, Dinama tati babidison. Meet the Pinlo Mare, Tori, Tomuiga, or Sobi Mare, meet the Pinoa Chaubas either. အဲ့လိုပြောတဲ့ကဘုရားအဲ့လိုလုပ်ပေးတယ်ပထမအရင်ဆုံးကတော့တိုးမွေးကအရင်ဆုံးစိုးနေတယ်မြေကချောက်နေတယ်အဲ့ဒါကဆိုင်းပရိုဖက်တစ်ဆိုင်းရှိတယ်တိုးမွေးဆိုတာကဘုရုပုံဆောင်ဆိုဂျူးလူမျိုးတွေကပုံဆောင်တာအစ်ထရာလူမျိုးတွေကပုံဆောင်တာမြေတပင်လုံးကအဲ့ဒီတော့တိုးမွေးတွေကအရင်ဆုံးစိုးပြီးမှမြေတပင်လုံးချောက်တယ်ဆိုတာပါလေဂျူးလူမျိုးတွေကတန်ရှင်တော့ဝိညာဉ်တော်ဆင့်တချအရင်ဆုံးခံရ
ကပြောမယ်ဆိုဖျားကိုဂျူးလူမျိုးတွေကဖျားကိုလက်မခံတော့ပြင်မဲ့တပားအမျိုးသားတွေစီမှာတက်ရှင်တော်ဝိညာဉ်တော်ကူပြောင်းလာတာဒီကာလတင်းနေကျွန်တော်တို့ကာလဖြစ်တယ်ဟာလေလုယာဖျားကတက်တေထူပေးတယ်ဖျားတကယ်ပရိုဖက်တစ်ကမြေတပြေလုံးမှာတက်ရှင်တော်ဝိညာဉ်တော်ကဆင်းသက်လာတဲ့ကာလတင်းနေကျွန်တော်တို့ရဲ့ကာလဖြစ်နေပြီနောက်မှာဖျားကပြောအဲ့တုံးမွေးကိုညစ်တဲ့ခါမှာရေတွေပြန်ကျစီပါတဲ့ပြောချင်တဲ့ဘောကအဲ့ဒီတုံးမွေးဟာအစ်ဒရက်လူမျိုးတွေညစ်ထုတ်လိုက်တဲ့ဟာကယနေ့ကျမတို့ပြောမယ်ဆိုရင်အခြားကျမတို့ရဲ့ယုံကြည်သူခရစ်ယာန်တွေညီတခြားညီကိုမောင်တို့တွေဖြစ်စီတဲ့အရာပရိုဖက်တစ်ဖြစ်တဲ့ဟာလေလုယာအာမင်ယနေ့မိတ်ဆွေဒီပရိုဖက်တစ်ကိုကျမကြားတဲ့ခါမှာဝေါဖျားကပထမအလုပ်လုပ်ရင်ဖျားကရည်ရွယ်ချက်မရှိဘဲနဲ့မလုပ်ဘူးဖျားအလုပ်လုပ်အမြဲတမ်းရည်ရွယ်ချက်ရှိတဲ့အလုပ်လုပ်တယ်ဖျားကအလုပ်လုံးတိကျတဲ့ဖျားခင်ဖြစ်တယ်ကိတောင်ကဘာကြောင့်ဒီ signs တောင်းတာလဲပရိုဖက်တစ် sign တွေဖြစ်တယ်မိတ်ဆွေတင်းနဲ့ကျမတို့လည်းဖျားစီမှာတောင်းလို့ရတယ်တသက်တောင်းလို့ရတယ်ကိုရောကျွန်တော်ကိုတောင်းမယ်ဆိုကျွန်တော်ကိုမဆာပါဖျားရကလမ်းတွေတကားတွေဖွင့်ပေးပါဖျားရကကျွန်တော်နေပဲတက်ကိုခေါ်သွားပါတင်းတောင်းလို့ရတယ်ရာထမစောကိုလာမစေဟာလေလုယာဟာလေလုယာအာမင်ဖျားရရဲ့စိုင်းစေပေးပြီးတော့ကြီးတော်စိတ်ချမှုရသွားတယ်ကဲဒီကောက်တော့ငါတိုက်မှာဖြစ်တော့မယ်ဖျားငါကိုစိုင်းပေးပြီးတတ်တဲ့ငါကိုထူပြီးဖယားငါကိုရွေးချယ်တာမှန်ကန်ပြီမိတဲလူမျိုးတွေကငါဒီခါမှာ destroy လုပ်ရတော့မယ်ယန္တရေငါဖျက်ဆီးရတော့မယ်အဲ့ခါမှာဖယားကသူ့ပေးတဲ့လူကသားများတာတသိန်းကျော်တသိန်း3000 2000လားမသိဖယားကပေးတယ်အဲ့ခါမှာဖယားကပြောတယ် miss လူတွေရမ်းများတယ်တဲ့အဲ့ဒါယန္တူလူတွေ sorry ယန္တူတွေကတသိန်း3000 2000ရှိတယ်သူ့စီမှာလူတွေကတောင်းကနံပဲရှိတယ်နော် I'm sorryတောင်းကနမရှိတယ်အခါမှာပထမဦးဆုံးလဲဖခင်ပြောတယ်ကြောက်တဲ့သူပြန်ခိုင်းပါတယ်မိတ်ဆွေဒီကနေ့ကျွန်တော်တို့တရားထဲမှာ fearless spirit ရှိဖို့ဖခင်လိုရှိတယ်ကြောက်နေဖခင်နိုင်ငံတော်မှာလုံးလုံးမရအောင်ကြောက်တဲ့လူဖခင်ကဝိညာဉ်တိုက်ပွဲတိုက်လို့မရအောင်ကြောက်တဲ့သူအိမ်ပြန်ရတာဖြစ်တယ်ဖခင်ကအချို့တော်လူတွေကိုကြောက်ပြီးအိမ်ပြန်တာဖခင်စိတ်မဆိုးပါဘူးဖခင်ကရုဏာရှင်ဖြစ်ပါတယ်ဒါမဲ့ကျွန်မတို့တိုက်ရထဲမှာပဲပါချင်တယ်မိတ်ဆွေဒီနေ့ပနယောက်ကတိုက်တဲ့ထဲမှာပါချင်တယ်။ hallelujah အာမင်ကျမတို့တိုက်တဲ့ထဲမှာပဲပါချင်တယ်။ကြောက်ပြီးပြန်သွားတဲ့ရာဇဝင်ထဲမှာမတ်တပ်ထဲမှာကျမမပါချင်ဘူး။တိုက်တဲ့ထဲမတ်တပ်မှာပဲကျမပါချင်တယ်။ဒီမစီမရှိတဲ့အသင်းသူတင်သားတွေကဖယားတကာ great destroyer ဖြစ်စေချင်တယ်။ great warrior ဖြစ်စေချင်တယ်။ဝိညာဉ်တိုက်ပွဲဝင်တဲ့လူ pioneer အသင်းတော်ကိုစပြီးမှ not a child အသင်းတော်ပြန်ပြီးလောင်ကျွမ်းစေတဲ့သူတွေ hallelujah အဝတ်တိပြားကဖြစ်စေချင်တယ်။
်ဟာလေလုယာပထမတတော့ပြန်သွားတယ်ကြောက်လို့ဒုတိယတက်ကိုစမ်းစစ်တယ်เนาะခွေးလိုရေတောက်တဲ့ပုံစံနဲ့ရိုးရိုးတောက်တဲ့ပုံစံနဲ့အဲ့ဒါကိုစမ်းစစ်တယ်ပြောမေးဆိုဒါကျွန်မကြော်ပြောလိုက်မေးဆိုဘုရားတကယ် test လုပ်တာပြောမေးဆိုတမာတတိရှိရလို့ပဲဘုရားယူတာကိုကိုရဲ့အသက်တာကိုအမြဲတမာတတိရှိဖို့လိုအပ်တယ်စားတာတောက်တာနေတာထိုင်တာပြောဆိုတာအဆဆအရာအားလုံးဝိညာဉ်ရမှာတမာတတိရှိဖို့ဘုရားလိုရှိတယ် hallelujah ပြောမေးဆိုရင်ကျွန်မတို့ရဲ့အသက်တာလူတွေကစစ်လို့ရတဲ့အသက်တာဖြစ်ပါစေတဲ့ဖုန်းစစ်လို့ရတယ်သူဖြစ်ပါစေတဲ့တတလူတွေစစ်လို့ရတယ်သူဖြစ်ပါစေတဲ့တတဆက်ဆက်မတွေစစ်လို့ရတယ်သူဖြစ်ပါစေခိုးကြောင်ခိုးဝဲနဲ့လောက်တဲ့ရတယ်မတရားလောက်တဲ့ရတယ်အားလုံးကတရက်ပေါ်လာမှာပဲလိန်နာညာရတယ်ဖယားမချိုက်တဲ့ရအားလုံးကိုရေမောင်းထုတ်လိုက်ဒါကဖယားကင်ကရှော့ရှိတယ်တမာတတိမရှိရင်စစ်တိုက်လို့မရအောင်ဒီနေ့မိတ်ဆွေမိတ်ဆွေတမာတတိရှိဖို့လိုအပ်တယ်ထရိတ်စံဒီထဲမှာတောင်မှလေတမာတတိရှိတဲ့ချက်တောင်မှတမာတတိရှိတယ်ချက်တောင်မှလေသူ့ရဲ့တဘောကချက်ကတော့ချက်တည်းကလူတွေကသူ့ကိုလိုက်တက်မှာဆိုလို့တဲ့ချက်တည်းကသူများမထခင် तू စောရင်ထားတယ် तू အိတ်ဟန်ဆောင်ဆောင်လေတယ်လို့တယ်လို့အဲမျက်စိကဒီလိုထုတ်တာပြောချင်တဲ့ဘောကထရိတ်စံနေတောင်မှဖျားဖန်ဆင်းတဲ့အခါမှာသူတို့ကိုမစားပွင့်တဲ့တတိထားတဲ့အလမ်းဆိုတာထရိတ်စံလို့ဖျားဖန်ဆင်းထားတယ်ကွာလူတွေကိုဖျားကအိုက်ချက်ပေါ်ပြီးကြီးမားတဲ့လူဖြစ်စေချင်တယ်တဲ့ရှိတဲ့လူပဲဖျားကင်ကလုံးလုံးစေချင်တာဖြစ်တယ်။ယနေ့ဖျားကင်စစ်တဲ့ခါမှာနောက်ဆုံးလူ300ပဲချန်တယ်။ hallelujah great destroyer 300ပဲချန်တယ်။အဲ့ဒီ300နဲ့ဖျားကင်ကယနေ့ရန်သူတိုက်ဖို့လုပ်တယ်။ hallelujah အမေအဲ့ဒီ300 DOC မှာရှိတဲ့လူဖြစ်ပါစေ။သင်နဲ့ကျမတို့ဖြစ်ဖို့ဖျားလုံးရှိတယ်။ hallelujah hallelujah ရတ်ထမစဲလေလေအမေမိတ်ဆွေယနေ့ဖျားကင်ကကိတောင်ရဲ့တနာချဲမှာမိတယ်လူကိုလူ300နဲ့တတိုက်ခဲ့တာဖြစ်တယ်။မိတ်ဆွေစဉ်းစားကြည့်ပါလူတစ်ယောက်ကလူ400နဲ့မျှတယ်နော်။တင်ချသွက်ကြည့်လိုက်ပါအိမ်မှာပြန်ပြီးမှကျမကြော်ပြီးပြောလိုက်တော့မှလူတစ်ယောက်ကလူ400ကိုချတယ်နဲ့မျှတယ်လူက။မိတယ်လူတွေကပတ်သစ်သမုတ်တရားပဲလုံးနဲ့အများများတယ်တဲ့။သူတို့က300နဲ့ပဲတတိုက်တာ။ကျမတို့ပြန်ပြီး divide လုပ်လူတစ်ယောက်က400တိုက်ရတယ်။မေဆွေဒီကနေ့ဖျားကြရင်းနေကျမတို့ကိုယနေ့ပြောမေဆွေတာမန်လူမဟုတ်ယနေ့ကျမတို့ကအယံကိုအားကြီးရလူမျိုးဖြစ်တယ်ဟာလေလုယာကျမအရင်ကကိုကိုမြင်တယ်ယောက်ျားလေးတစ်ချက်ငေါ့ထိုးလိုက်ငါခါလေးလဲသွားမယ်ချင်းနေနော်မဟုတ်ဘူးတင်တယောက်ကလူ400တဲ့တင်ချနိုင်တဲ့လူဖြစ်တယ်အားကြီးရလူဖြစ်တယ်ဟာလေလုယာအာမင်ကျမ်းစာထဲမှာကျမပြောပြပါစေလူရည်အမြင်ကလေဂီတောင်နဲ့ဂေါလင်းနဲ့ချိုင်းဘဒူနိုင်မဲလို့မင်းရဲ့အမြင်မအားလုံးကဂေါလင်းနိုင်မဲလို့ပဲမြင်လိုက်မယ်ဒါပေမဲ့ဖယားတခင်ကမြင်တဲ့ဘဒူနိုင်မဲလေသိလားဒါဝိတ်နိုင်မှာဖြစ်တယ်ဒါဝိတ်ကခြာတိတ်ဖြစ်နေပေမဲ့အားကြီးတဲ့သူဖြစ်နေတယ်လူအမြင်နဲ့ဖယားမြင်မတူဘူးမိတ်ဆွေတင်အားကြီးတဲ့သူဖြစ်တယ်ဂီတောင်ကဒီလူနော်ပြောမယ်ဆိုရင်ဒီလူနော်ရဲတူတွေကိုဒီနေ့သူရဲ့စစ်သား300နဲ့ပဲသွားပြီးတိုက်ခဲ့တာဖြစ်တယ်တော်ရပြားနဲ့ခီးတော်ရဲ့ဒါဟာလေလုယာသူတို့ရဲ့ဘဝကယေပရိုဖက်တဖြစ်တယ်နော်အော်ရာတခုယူသွားတာတခုသူတို့ယူသွားတာတဘောသူတို့ယူသွားတာအိုးသူတို့ယူသွားတာဗလက်မီအဲ့ဒါပဲယူသွားပြီးအော်လိုက်တာကတော်ရပြားနဲ့ခီးတော်ရဲ့ဒါမိတ်ဆွေကျွန်မအပေးချင်တယ်မိတ်ဆွေကျွန်မအပေးတင့်လက်မှာဘာရှိတယ်ဆိုတာတင့်ပစက်မှာဘာရှိတယ်ပို့ရေးကြည့်တယ်တဲ့ကတည်းကဘာရှိလဲဆိုတဲ့ပစံတည်းမှာဘာရှိလဲပို့ရေးကြည့်တယ်။တဲ့ကမှာပစံတရားမရှိတော့မှပစံနဲ့ဝန်ခံမှာငါအပီလည်နာဖြစ်တယ်။ဟာလေလုယာ။တဲ့လောက်ခုချင်းအစ်မပြင်းနေလဲပိတ်ရှင်ဝန်ခံမှာငါဟာလောက်အကောင်းဆုံးရမယ်။ငါကိုပိုင်ကားကိုစီမံတူဖြစ်တယ်။ငါအမြင်တော့တစ်တရားအောင်မြင်တဲ့သူဖြစ်တယ်။ငါချွေဝမ်းမဲ့သူဖြစ်တယ်။ငါကောင်းစားမဲ့သူဖြစ်တယ်။ဟာလေလုယာ။ကိတောင်နဲ့ဖွဲ့ဝင်တဲ့သူဆက်လက်ကျမစမ်းစာပတ်ပြီးကျမတခုံးရှိတယ်။နင်တို့ယူသွားတာကအိုးတဲ့တဘိုးနဲ့မိခွက်ယူသွားပြီးပါအော်လိုက်တာထာဝရပြားခီးတော်ရဲ့ဒါဆိုအိုးတွေကိုခွဲပလိုက်တာဝုန်းဆိုအတန်လေးမီရောရန်သူကဖြစ်လေဖယားခင်အတန်ကြားတဲ့ခါဖယားခင်ရန်သူအလုံးကိုဖျက်ဆီးပေးလိုက်တာဟာလေလုယာအမေဖယားခင်အသူပါရှိတဲ့ခါမှာအောင်ပြချင်းကိုရလာဖြစ်တယ်ဒါကြောင့်တင်လက်ထဲမှာဘာရှိလဲဆိုရယ်တင်ပစက်ကဘာရှိလဲတင်အတတမှာတင်ဘာကိုယုံကြည်လဲဆိုရယ်ယုံကြည်တာဖြစ်တယ်ဟာလေလုယာအမေဒါကြောင့်ကျမတဲမှာလုံးဝစိတ်တက်ကြရဆိုကျမနဲ့မဆိုင်ဘူးစိတ်တက်ကြရဆိုတော့သူများတော့ပဲကျမတော့မရှိဘူးကြဆုံးတယ်ဆုံးရှုံးတယ်ဆိုတော့ကျမဘဝမှာရာဇဝင်မရှိရအောင်ဟာလေလုယာယောသတ်ကိုကြည့်လိုက်ပါ73နှစ်လုံးလုံးသူအလုံးလုံးရတာကသူများအိမ်မှာလုံးလုံးရတာပတ်စံလည်းမရဘူးဘာမှလက်ခလည်းမရအောင်လုံးလုံးရတာဒါပေမဲ့ဖခင်ကင်က
လူတွေမထင်ထားတဲ့တက်ရက်မှာယနေ့ဝင်းကြီး၆ရဲ့အဘအနေမှာထားတယ်မိတ်ဆွေအခုချိန်မှာတင့်ချင်းချီကောင်းချင်းအာဖနက်ကလည်းဆုတ်ဆုတ်အဲ့ကမှာပတ်စံလည်းတိတ်မပေါစိတ်တမချနဲ့တင့်ပစက်မှာပါရှိလဲတင့်နှလုံးသားထဲမှာပါရှိလဲဆိုဖရားပို့စိတ်ဝင်စားတယ်ဟာလေလုယာကီတောင်ကယူသွားတဲ့အပစ္စည်းကတခုအော်တဲ့အရာတခုနောက်ဆုံးမှဖရားပဲအကုန်ရှင်းပေးတာဖြစ်တယ်မိတ်ဆွေရောတက်တတမလဲလို့ပဲယူသွားတော့ကသွားတော့ကညီကိုရေမုံမီသွားခဲ့ကြတာပဲ73နှစ်လုံးမြုပ်နေတယ်ဘယ်သူမှမတွေ့ဘူးဒါပေမဲ့တရက်ဖရားချီးမြှောက်တဲ့ကာလရောက်လာတယ်တရက်ဖရားတင့်ကိုချီးမြှောက်တဲ့ကာလရောက်လာလိမ့်မယ်ဟာလေလုယာHallelujah. ဒါဝိတ်လည်းလိုပဲဂေါ်လင်းနဲ့တိုက်ဖို့သွားတဲ့အခါမှာသူယူသွားတာလောလတ်လောစားလုံးမဲ့ယူသွားတာဖြစ်တယ်။ဟုတ်လားအိမ်မှာတိုးချောင်းနေတဲ့ခြာသိပ်ကောင်လေးပါ။ရန်တူနဲ့တိုက်ခဲ့မှာနော်ဒီလောစားလုံးမဲ့ရန်တူကဓာတ်တွေနော်ဓာိုင်းတွေအုတ်ထုတ်တွေအကုန်လုံး ready ပဲ။ဒါပေမဲ့နောက်ဆုံးမှာဘယ်သူနိုင်ခဲ့လဲ။ဒါဝိတ်နိုင်ခဲ့တာဖြစ်တယ်။ Hallelujah. Amen. အဲ့မှာလည်းကျမတို့သိလို့ရတယ်။တကယ်တော့ကလေးကွက်ပြစ်တယ်ဆိုတာရှေ့ကိုပြစ်လိုက်တာလေ။အရှိကိုလန်ဆရာရှေ့ကိုနောက်ကိုလန်ရမှာ။ဒါပေမဲ့ရန်တူစတဲ့ဂေါ်လက်ကကြည်စလဲတော်လေးလောလောလေးကလည်းတီယိုတော်ရှိကိုပြန်လာလာတယ်။ဖခင်နောက်ကနေကံပလိုက်ရနေမှာပေါ့။ဟာလေလုယာအာမင်။ပြောချင်တဲ့လောကအယံကိုဖခင်တည်ကြတဲ့ဖခင်ဖြစ်တယ်။ဟာလေလုယာအာမင်။ယနေ့ဆမစာရာပြောပါတယ်ဒါဝိတ်ကခီးတောင်နဲ့သချတယ်မှာချွတ်တူနီလေးတဲ့ဒါလေးတော်မပါသွားဘူး။ဒါမဲ့နောက်ဆုံးမှာဂေါလိယဲ့ခေါင်းကိုယူလာတာကဒါဝိတ်ဖြစ်တယ်။ဂေါလိယဲ့ဓာတ်နဲ့ဂေါလိယဲ့ကိုတတ်ပြီးမှခေါင်းကိုယူလာတာဖြစ်တယ်။အဲ့ဒီကောင်းလေယူလာတော့ရန်သူတွေကပြောတယ်။နော်ရှောလို့ပဲ။နော်ကောလေးကောင်းယူလာတယ်လိုက်ရှာ။အရင်ကတော့ကိုကလိုက်ပြီးမှသွားပြီးမှတင်မလား။ကဖာရဖာလို့ရတဲ့ကာလာတွေရှိရှိနိုင်တယ်။အခုတော့တင့်ကိုရှာတဲ့နေ့ရရောက်လာမယ်။ဟာလေလုယာ။တင့်ကိုလူတွေကရှာတဲ့ကာလာရောက်လာလိမ့်မယ်။ဟာလေလုယာ။အာမင်။ဒါကြောင့်ကျွန်တော်တို့တတကျွန်တော်တို့ဒုက္ခဆက်ခဲ့ရအောင်။ဖခင်ကြီးကျွန်တော်ကို Great Warrior ဖြစ်စေတော်မူပါ။ကျွန်တော် great destroyer ဖြစ်စေတော်မူပါဘုရားခင်ကျွန်တော်ကိုကိတောင်ကတော့ဗိတ်တိတ်ပါလို့ကျွန်တော်ဆုတောင်းရအောင်ယနေ့ဆက်ကရအောင်ယနေ့အဲ့ဒီမှာအစ်ထရလူပေါင်းများစွာဆိုကိုကိတောင်ကယနေ့အုပ်ချုပ်နိုင်ခဲ့တာဖြစ်တယ်ရန်တူအောင်နိုင်ပြီဘုရားခင်ယနေ့ဒါဝိတ်ကို sorry ကိတောင်ကိုယနေ့မီလီယံလူတွေလက်ထက်ကနေကယ်ခဲ့တာဖြစ်တယ်ဘဒုအားဖြင့်ကယ်ခဲ့လဲယနေ့ကိတောင်ကယနေ့အစ်ထရလူမျိုးတွေကိုယနေ့မီလီယံလက်ထက်ကနေရွေးချယ်ခဲ့တာဖြစ်တယ်ကာကွယ်ခဲ့တာဖြစ်တယ်မိတ်ဆွေဖယားကဒီနောက်ဆုံးတော့ကာလာမှာယနေ့တင့်ကိုဘယ်လိုမျိုးလူဖြစ်စေကိတောင်ကဲ့သို့ယနေ့တင့်တိုင်းပြည်နဲ့လူမျိုးကပါကိုကဲ့တင်ဖို့ရတဲ့ဖယားကတင့်ကိုခေါ်ရွေးထားတာဖြစ်တယ်ဖယားတင့်ကိုခေါ်ထားတာဖြစ်တယ်ကိုကိုကိုအထင်မတေးပါနဲ့မိတ်ဆွေတင်အားကြီးရတူဖြစ်တယ်ကျွန်မပြောတယ်မိတ်ဆွေတင်အားကြီးရတူဖြစ်တယ်ဟာလေလုယာလူတွေတင့်ကိုဘယ်လိုမြင်လဲဆိုတာဖယားတင့်ကိုဘယ်လိုမြင်လဲဆိုတာပေါ်မှာမတင်ရှင်ပါအတက်ရှင်ပါဟာလေလုယာဟာလေလုယာအမေကျွန်တော်ဆက်ကရဟာလေလုယာ